ဆရာမြတန်တင်ရဲ့ရွှေပြည်တော်မျော်တိုင်းဝေးပထမတွင်အခန်း7ညနေစည်းစာရောင်ထဲတွင်မဒန်းတက်မြို့ကလေးကချစ်စရာကိုတက်စခန်းသို့ပြန်ရောက်ရသည့်အတွက်သူဝမ်းသာသည်မြင်းတက်ရှိမြင်းဆောင်များမှအတန်များနှင့်အနက်များကျဲပုံတံမဒန်းခန့်တန်အဆောက်အုံဝင်းလူစဲနေရောင်ထဲတွင်နင်းစီနီလိုနီရဲနေသည့်ယူဆွတ်ဆိုင်တောင်တန်းကြီးများထိုရာများအားလုံးကိုမြင်ရသည့်အခါတွင်သူ့အဖို့အင်ကိုပြန်ရောက်တကဲ့သို့ရှိ၏အလရသည့်ဝရန်တာတွင်ထွက်ကသူ့ကိုစောင့်ကြည့်နေသည်သူစိတ်လက်ကြည်သာရှိလျင်စကားပြောမည်သူစိတ်လက်ကြည်သာခြင်းမရှိလျင်တိတ်ဆိတ်စွာနေထိုင်မည်ထို့နောက်ပိုင်းတွင်မူ HD ဗီလင်ဒအကြောင်းကိုတွေးချိန်မရသူတို့အချစ်ရည်အစင်မပြေဖြစ်နေပုံတွေကိုစဉ်းစားချိန်မရတချို့ရက်များတွင်မူဗီလင်ဒအကြောင်းကိုလုံးလုံးပင်မတွေးမီညတွင်သူ့ကိုအိမ်မက်မက်သည်ဆိုလျင်ပင်မနှက်လင်းသည်နှင့်ထိုအိမ်မက်သည်သူ့ကောင်းထဲတွင်မရှိတော့သူအမှုထမ်းနေသည့်အိန္ဒိယတက်မတော်အထူးသဖြင့်နေချားဆောင်တက်ခွဲကအချားတက်များနှင့်အတူဆင်းဟက်စစ်တက်ကတူကတင်ပေးလိုက်သည့်ပုံစံနည်းနှင့်တခြားစီအက်ကမူထို့သူမတူပဲ क्वे ပြားဌာနနေခြင်းကိုပင်သဘောကျနေသည်ဗီလင်တာနှင့်သာမတွေ့ခဲ့လျင် HD သူ့ဘဝတစ်ခုလုံးကိုစစ်တက်ထဲတွင်လုံးဝမြုပ်နှံထားမိပေလိမ့်မည်နေချားဆောင်တက်အရာရှိကလေးတယောက်နေဖြင့် HD ပို့စတန်ခေါ်ပထန်စကားနှင့်ဟိန္ဒူစတန်စကားကိုသင်ရသည်ပထန်စကားမှာနေချားဆောင်ဒေသတွင်သုံးသည့်စကားဖြစ်ပြီးဟိန္ဒူစတန်စကားမှာအိန္ဒိယပြည်တော်နှင့်အိန္ဒိယတပ်မတော်ထဲတွင်သုံးသည့်စကားဖြစ်သည် HD ထိုဘာသာစကားနှစ်ခုစလုံးကိုအရေးအဖက်သင်ခဲ့ဖူးခြင်းမရှိစကားပြောသလိုရေးလဲစွာမရေးနိုင်မဖတ်နိုင်ယခုမိုရှိခေါ်ဆရာတယောက်ထံတွင်သင်ကြားလိုက်သည့်တွင်ဘာသာဗေဒပါရဂူဟီလာရီ၏သွေးဖြစ်သည့် HD အလွယ်တကူတက်မြောက်လာခဲ့သည်တို့ရတွင်ပထန်ဘာသာနှင့်ဟိန္ဒူစတန်ဘာသာစကားအထက်တန်းဆာမွေပွဲကိုဝင်ပြေသည့်အခါတွင် H တယောက်ဆာမွေပွဲကျခဲ့သည့်ကိစ္စကမူဆန်းနေသည် H ကိုယ်တိုင်ကလည်းအံ့အားသင့်နေသည်သူ့ဆရာမိုရှိမာကဒေါ်ပွား၍မဆုံးHD မိတိနေနဲ့မြဆာမွေးပွဲမကြနိုင်ဟုအခိုင်အမာပြော၏။သူတင်ခဲ့ဖူးသည်မြတပည့်များထဲတွင် H လောက်တော်သည့်တပည့်တယောက်မြမရှိသေး။စာစစ်သူကလည်းမာရင်ချင်းဖြစ်ရမည်သို့မဟုတ်ဆာမွေးပွဲအောင်စဉ်ထုတ်ပြန်ရတွင်ဆိုင်ရာကမိကြံခဲ့ခြင်းတော်လည်းဖြစ်ရမည်ဟုဆိုသည်။သူရတွင်ကာလကတ္တာတွင်တက်မူ၏မိတ်ဆွေတယောက်ရှိသည့်အတွက်မာရင်ခဲ့သောမိသူမြတိုင်တန်းခြင်းမပြုပါဟုဂတိပေးကအဖြေလွှာများကိုယူကြည့်ရာတွင်အဖြေလွှာပေါ်တွင်မင်းနီကြီးဖြင့်တလုံးမြအမမရှိဤအရာရှိသည်ကူးချခြင်းဖြစ်ရမည်ဟုရေးသားထားသည်ကိုတွေ့ရသည်နောက်တစ်ခါကျရင်နည်းနည်းပပအမားလေးပါလေထဲ့ပြေပေးစီပေါ်ဟုတက်မူဤမိတ်ဆွေကပြော၏တို့ရတွင် HD နောက်ထပ်ဆောင်မှုပဲဖြည့်ဆို့ခြင်းမပြုတော့နိုဝင်ဘာလတွင်သူတို့တက်တင်နှန်းစင်ရသည် HD ခံတက်ထဲကပူပြင်းအိုက်ဆက်သည့်သူ့အခန်းကလေးထဲမှထွက်ကာမြစ်တစ်ဖက်ကကွင်းပြင်ထဲကရွက်ပြင်တဲကလေးထဲမှနေရ၏တက်တွေစခန်းချထွက်ပြီးဆိုလျင်သူတို့တွေမအားရမင်းကုံနှင်းပေါ်မှအမဲနေကြရသည်ညဆိုလျင်လည်းနှင်းမုံတွေအောက်ကရွက်ပြင်တဲတွေထဲမှနေရသည် HD တက်နေမြေထဲတွင်နေရသည်ထက်ပြော၏ယနေ့မိုးချုပ်၍ညစာစားပြီးလျင်အရာရှိတွေအလုံးပင်ပန်းချသဖြင့်အိပ်ပျော်ကုန်ကြပြီ။အက်ရှမာမူမအိပ်နိုင်သေး။မိဘုံဘေးတွင်ဝိုင်းထိုင်နေကြသည့်အစုများထဲသို့ရောက်သွားကစကားစမိပြောနေတတ်သည်။ထို့သို့နေရသည်ကိုအက်ရှအပျော်ဆုံး။မိဘုံဘေးတွင်ဝိုင်းထိုင်စကားပြောရသဖြင့်သူ့တက်သားတွေအကြောင်းကိုပို၍နားလည်လာသည်။တက်ထဲမှဆိုလျင်နေ့စဉ်ကိစ္စတွေကြောင့်သူတို့အကြောင်းသူတို့ဘဝတွေကိုလေ့လာဖို့မရ။ယခုမူသူတို့အိမ်တွင်းကိစ္စတွေသူတို့ကိုရေးကိုတာပြဿနာတွေသူတို့ဇယိုက်တွေကိုသိရသည်တာဝန်ဖြစ်မဟုတ်ပဲအေးအေးလူလူနေကြသည့်အခါတွင်သူတို့ဇယိုက်များကိုအမှန်တိုင်းမြင်ရသည်မိဘုံများမှမိတောက်များသည်မိမိန်စာပြုလာခဲ့ကြလေပြီမျက်နှာများသည်တဲခွဲခြင်းမရှိတော့ပဲပုံဝါစာပြုလာခဲ့လေပြီထိုခါများတွင်သူတို့သည်တာမန်အားဖြင့်ဖာရင်ဂီနိုင်ငံသားတယောက်ရှိတွင်ထုတ်ပေါ်ပြောဆိုလို့မရှိသောအကြောင်းအရာများကိုပြောဆိုတတ်ကြသည်သူတို့စကားများတဲ့တွင်တောင်ပေါ်သာလူမျိုးစုများအကြောင်းလဲပါသည်ဘာသာတရားအကြောင်းလဲပါသည်တခါကမူတာနာပြုတဦးနှင့်တွေ့၍စကားပြောခဲ့ရသည့်ပထန်မြင့်တက်သားတယောက်က HR အထွတ်အမြတ်3ပါအကြောင်းကိုပင်မေးမြန်းသေးသည်ထို့သူစကားပြောရပါမည်လို့ဟုသူ့ကိုမြင့်တက်သားများကအထင်လွဲခဲ့ကြသည်ဤတာနာပြုဆက်ကပြောတော့သူလဲဖျားတဆူတဲကိုသာယုံပါတယ်တဲ့ဒါပေမဲ့သူယုံတဲ့ဖျားတခင်ကဖျားသုံးပါတဆူတဲကိုပေါင်းထားတဲ့ဖျားတဲ့ဖြစ်နိုင်ပါမလားဟင်ဆက် H ကအတန်ကြာမြတ်တွေ့ဝင်နေသည်ထို့နောက်စစ်သားတယောက်ပကံပြားအဖြစ်အသုံးပြုသည့်ဘီစကွတ်တတအဖုံးကိုကောက်ယူလိုက်ပြီးလင်တောင်းစုံ3တောက်တွင်ရေဆက်30ချပြလိုက်ကဟုတ်ဒီမှာရေဆက်30တွေ့ရင်မဟုတ်လား
တစက်စီရှိနေတာမဟုတ်လား Ash ကမုံတတဘုံအဖုံးကိုထောင်လိုက်တီးတွင်ရေတွေတနည်းအားဒီတွင်သွားစုနေလေသည်ကဲခုအဲ့ဒီ30ဗမာရှိနေတယ်လဲရေဆက်တစ်ဆက်တည်းရှိရတယ်မဟုတ်လားဒါပေမဲ့ဒီရေဆက်ထဲမှာကုတင်ကရေဆက်30ပေါင်းစီးနေတယ်မဟုတ်လားတက်တာများအားလုံးကလက်ခံကြသည် Ash မှလည်းနေခြင်းညခြင်းပညာရှိကြီးအဖြစ်အတိမတ်ပြုခြင်းခံရ၏တက်စကန်ပြန်ရုပ်ပြီးတက်နေမည်သည်သို့ပြန်လာရသည့်အခါတွင် Ash အိမ်မပြောသူရတွင် Ash သည်သူတို့လက်ထပ်ဖို့ကိစ္စပြပြသွားသည့်တိုင်မဒန်းတွင်ပထမဦးဆုံးတွေ့ရသည့်ဆောင်းကိုသဘောကျသည်သူသည်စစ်ပေါ်များနှင့်လည်းအလွမ်းသင့်သည်တက်တာများနှင့်လည်းဝန်ဆန့်သည်သူတို့အားလုံးသည် Ash ၏အတိတ်ရာဇဝင်ကိုမိတို့မိပုံတိထားကြလိမ့်မည်။ Ash ကိုအထူးသဖြင့်စိတ်ဝင်စားကြသည်။သူတက်စုသည်တက်ရင်တစ်ခုလုံးတွင်စီကံအသေးဝတ်ဆုံးအတော်ဆုံးဟုနမိတ်ရလာခဲ့သည်။ Ash မှလည်းထင်ရှားလာခဲ့သည်။တက်သားများအမြင်၌ Ash သခင်ဆက်သည်သူတို့စကားကိုသာပြောသည်မဟုတ်။သူတို့အတွေးမျိုးကိုလည်းတွေးနိုင်သူဖြစ်သည်ဟုယုံကြည်သည်။ထို့ကြောင့်အခြားသခင်ဆက်များကိုသူတို့လိညာကောင်းလိညာမီသူရတွင် Ash ကိုမူလိညာခြင်းမပြုသူတို့ချင်းချင်းပရိပခါများကို Ash တို့လာတိုင်းလင်းစိတ်ချရသည်ဟုလည်းသူတို့ယူဆ၏သူတို့ပြဿနာများဖြစ်ရသည့်အကြောင်းကိုအနောက်တိုင်းတွင်မွေး၍အနောက်တိုင်းတွင်ကြီးပြင်းလူလာမြောက်ခရသူတို့နားမလည်နိုင် Ash တယောက်သာနားလည်နိုင်သည်ဟုလည်းသူတို့ထင်သည်တခါကတက်ထွက်စဉ်ဖြစ်ခဲ့သည့်ပြဿနာနှင့်ပတ်သက်၍ Ash ဆုံးဖြတ်ချက်မျိုးထိုဆုံးဖြတ်ချက်သည်နေဆက်ဒေသတွင်နောင်ကြာမြင့်စွာအထိပြောစမှတ်ပြု၍ကြံခဲ့သည်ဥပမာထိုစဉ်ကသူတက်စုသည်ရီဆာပါတွင်ရှိသည့်အရာရှိတယောက်၏ပိုလိုရိုက်သည့်မြင်းကလေးတစ်ကောင်ပျောက်သွားသည့်အတွက်ထိုမြင်းကလေးကိုလိုက်ရှာနေကြသည်နောက်တနေ့ညလရောက်မှုံမှုံတွင်တာနာပြုအဖွဲ့မှဆရာဝန်တယောက်သည်ဖောင်းဝိရောက်မြင်းကလေးကိုစိမ့်လာ၏ဤတွင်ဆန်နီကမြင်းနှင့်လူကိုအယက်ခိုင်းသည်ဆန်နီ၏အော်တန်ကြောင့်မြင်းသည်လန့်၍ထွက်ပြေးလေသည်စနီကလည်းမြင်းတခိုးဟုထင်ကနောက်မှစစ်မြင်းဖြင့်လိုက်ပြီးတနက်ဖြစ်ပစ်သည်အထီးခိုက်ကားမရှိတို့ရတွင်ဆရာဝန်မှအသက်ကလည်းကြီးစိတ်ကလည်းတိုးသူတယောက်ဖြစ်သည့်အတွက်အကြီးကျယ်သောသားထွက်ကသူ့ကိုလိုက်ပစ်သည့်စနီကိုအေးအေးယူရန်တိုင်ကြားသဖြင့်စစ်သားကိုနောက်တနည်းမနက်တွင်စစ်ခုံရုံးသို့တင်သည် HD တက်စုမှုတယောက်၏တရားစီရင်ပိုင်ခွင့်အာဏာကိုသုံးကတက်သားကို15ရက်ကွာတားချပြီးလစာကိုလည်းဖျက်လိုက်သည်သခင်ဆက်တယောက်ကိုပြစ်မှုအတွက်2ရက်ပြစ်တော်လဲမမှန်သည့်အတွက်73ရက်ချသည်ဟုအမိန့်တွင်ဖော်ပြထားသည်သူစီရင်ချက်ကိုတပ်သားများကသဘောကျကြသည်ထို့နောက်တွင်တပ်မှုကစစ်သားမှရိုးသားစွာပြစ်ခတ်မိခဲ့ခြင်းဖြစ်သည်ဟုဆိုကအမှုကိုပလတ်လိုက်သည်စင်စင် HD သခင်ဆက်တယောက်ကိုပြစ်ခတ်မှုအတွက်ဆန်နီကိုကြီးလေးစွာအပြစ်ပေးနိုင်သည်တို့ရတွင် HD သခင်ဆက်တယောက်ကိုပြစ်ခတ်ခြင်းထက်လက်ဖြောက်ခြင်းမရှိသည့်ကိစ္စကိုအရေးတကြီးထားသည်တို့ရတွင်အထက်လူကြီးများကမူအရှိဆုံးဖြတ်ချက်ကိုမကြိုက်ကြမဖြစ်ဘူးပြောကျွန်တော်တို့ဒီဘိုလေးကိုတော့စောင့်ကြည့်မှဖြစ်မယ်လူကတော့တော်ပါရဲ့ဒါပေမဲ့ထင်ရလောက်တာကခက်တယ်ဟုတက်ခွဲမှုကပြောသည်ဘိုဝိုက်ဂရမ်ကတောက်ရန်လှုပ်လွန်းနေထင်ရဆိုင်လွန်းနေလောကြီးလွန်းနေအေးလေနောက်ကြရင်တော့တဖြည်းဖြည်းနားလေကောင်းမှရဲ့ဟုပြောသည်နားလေမှပဲကွာနားမလဲရင်တော့ဒုက္ခပဲဒါပေမဲ့ငါတော့တိတ်မျောလင်းချက်မထားချင်တော့ဘူးခေါင်းအေးထားနိုင်ရင်လုံးမကြည့်ရင်ဒီလိုကောင်မျိုးဟာနေချားဆောင်တက်မှာတိတ်အသုံးဝင်တာပေါ့ကွာခတ်တာကဒီကောင်ကတနက်ကိုအမြဲတမ်းမောင်းတင်ထားချင်တဲ့ကောင်မျိုးငါတော့ဒီကောင်အတွက်စိတ်ညစ်တယ် white grand ဘာဖြစ်လို့စိတ်ညစ်နေရတာလဲခွဲမှုတပ်သားတွေကတော့သူ့ကိုသဘောကျလို့ခမသူတို့နဲ့ဆိုရင်လုံထွေးနေတာပဲငါသိပါတယ်ကွာတပ်သားတွေကတော့သူ့ကိုဖျားငယ်တဆူလောက်အောင့်မိနေကြတာဒီကောင်လှုပ်ရင်ဘာမှဆိုလိုက်လှုပ်ကြမှာဒါမကောင်းဘူးလားခွဲမှုရဟုဘူလီကနားမလည်နိုင်ပဲမိသည်တက်ခွေမှုကမျက်မှောင်ကုပ်လိုက်ကမုတ်စိတ်မွေးများကိုဆွဲနေသည်သူကြည့်ရသည်ကစိတ်ရှုပ်နေပုံအပေါ်ရန်ကြည့်ရင်တော့ဘာမှမဖြစ်ပါဘူးဒါပေမဲ့တို့အချင်းချင်းပြောရအောင်မယ်အရေးကြောင်းဆိုရင်ဒီကောင်ကဘာဖြစ်ဖြစ်မစင်မစားလှုပ်ချင်လှုပ်မဲ့အကောင်မျိုးသူလှုပ်ချင်ရလှုပ်လို့နောက်တက်သားတွေကလိုက်လှုပ်ရင်အားလုံးဒုက္ခရောက်မှာကွဒီကောင်ကတတိလဲကောင်းတယ်တတိမှကောင်းလွန်းလို့ခက်နေတယ်ဒါပေမဲ့ तू ကစိတ်နောက်ကိုပါလှုပ်တတ်တော့ခက်တယ်နောက်တစ်ချက်ရှိသေးတယ်အရေးကြုံလို့ပြပြတသားဆုံးဖြတ်ချက်တစ်ခုကိုခြားရတော့မယ်ဆိုရင်သူဟာဘသူအပေါ်မှာသစ္စာစောင့်မလဲအင်္ဂလန်ကိုလားအိန္ဒိယကိုလားဘူလေးဒီအလန့်တခြားဖြစ်သွား၏ဖယားရေခွဲမှုပြောချင်တာကသူဟာတနေ့မှာသစ္စာဖောက်ဖြစ်သွားနိုင်တယ်လို့ပြောတာလားဟုတ်လားအိုးအိုးဒီလိုတော့လည်းမဟုတ်ပါဘူးကွာငါပြောချင်တာကသူ့လိုလူတယောက်သူ့လိုအိန္ဒိယမှာမွေးပြီးအိန္ဒိယပြည်ကိုတန်ရောစင်ကြီးရဲ့လူတယောက်ဟာဘလို့ဖြစ်မယ်ဆိုတာမပြောနိုင်ဘူးမင်းတို့ငါတို့အဖွဲ့ကတော့ရှင်းတယ်လေပြဿနာတစ်ခုခုတွေ့လာတယ်ဆိုရင်
งารูปกะแม่เนลูตะพัดตะตุยบิดากูไดเม้ตูอะเบดูบกะเลตูบกะล่ะกูบกะล่ะไม่เปียวနိုင်งูงาซุลูจินากะดีตะโบกูเปียวดาบามินตะโบป้าวเย็นล่ะไม่ติงบูลียะใส่มะตะมะตาเพียงอืมไม่ป้าวตะบะเวคွဲมุเยไดเม้บาเบ้ผิดๆปะตู่มาไอ้เนี่ยตุยไม่ป่าราดีหลอกเลยซวยไม่หนีบาเนตู่อภิยอตู่เมยอနှစ်ယောက်စလုံးဟာအင်္ဂလိပ်သွေးကြီးပဲဟာဒီမှာမွေးတာတစ်ချက်ပဲရှိပါတယ်ဒါကတော့သူ့လိုပဲဒီမှာမွေးတဲ့လူတွေအများကြီးမဟုတ်လားခွဲမှုလဲဒီမှာပဲမွေးတာမဟုတ်ဘူးလားဒီမှာတော့မွေးတာပါပဲဒါပေမဲ့ငါကတော့ငါကငါအိန္ဒိယလူမျိုးရဲ့လို့တစ်စက်ကလေးမှမထင်ဘူး तू ကသူ့ကိုယ်သူအိန္ဒိယလူမျိုးလို့ထင်နေတာကွာအဲ့ဒါကပြဿနာအေးလေနောင်ကျတော့အချိန်ကပြလိမ့်မပေါ့ဘာပဲပြောတို့သူ့ကိုဒီပြန်ခေါ်မိတာမှားသလားမှန်သလားဆိုတာတော့ငါတနေ့ရနေနေရှိနေတယ်အမလီဒါကတော့ကျွန်တော်တို့နဲ့မဆိုင်ပါဘူးခွဲမှုရကျွန်တော်တို့ကမခေါ်လဲပဲသူ့ဘာသာသူခြေချင်းပြန်းဆိုပြင်မဲ့လူမျိုးပါပင်လေကြီးကိုကူးလာဆိုရင်လေကူးလာမှာပဲအိန္ဒိယကိုသူ့အိမ်လူထင်းနေပြီကိုဘယ်တားလို့ရမလဲအေးငါလဲအစကဒီလိုပဲထင်ခဲ့တာပဲဒါပေမဲ့ဒီလိုလည်းမဟုတ်ဘူးသူလဲသူ့ကိုသူအိန္ဒိယပြည်ဟာသူ့အိမ်သူ့ထာနေမဟုတ်ဘူးဆိုတာတနေ့ကျရင်သဘောပေါက်လာမှာပဲအဲ့လိုသဘောပေါက်လာတဲ့တနေ့ကျရင်တော့သူဟာဘယ်တိုင်းပြီးသားမှမဟုတ်ဘူးလို့သူ့ဘာသာသူထင်လာလိမ့်မယ်။ငရဲကိုရောက်ရင်တော့မပြောတတ်ဘူးပေါ့ကွာ။ဒီမှာဘူလေးဝိုက်ဂရမ်ငါသာသူ့နေရာမှာဆိုရင်တော့တရုတ်ပြည်တပီလုံးမှာရှိရဲ့လက်ဖက်ချောက်တွေကိုပုံပေးစီအောင်သူ့လိုမနေနိုင်ဘူးကွာ။သူ့ဘာသာသူအိန္ဒိယပြည်ပြန်လာရင်တော့ဘာကြီးဖြစ်နေနေဘာအေးလဲကွာ။ဒုနေဘာဆိုင်တာမှတ်လို့သူ့ကိစ္စပဲဟာ။ဒါပေမဲ့ခုဟာကသူ့ကိုရင်းကိုတာမဟုတ်ဘူးကွာ။တို့နေချားဆောင်တက်တစ်ခုလုံးနဲ့ဆိုင်နေတယ်။တို့ကသူ့ကိုတာဝန်ခံခေါ်ထားရတာ။ဒါကြောင့်မို့ငါဒီလောက်စိတ်ညစ်နေတာပေါ့။လူတယောက်နေနေတော့ငါဘာမှမပြောလို့ပါဘူး။ကောင်းလေးကိုချစ်ပါတယ်။ကောင်းပါတယ်မဆိုးပါဘူး။အေးနားလေရခက်တာတစ်ခုပါပဲ။ကျွန်တော်ဆိုလိုတာကိုခွဲမှုသဘောပေါက်မလားမသိဘူး။ဘာပဲပြောပြ။ तू ကအားကစားဆိုရင်လည်းထူးချွန်နေ။ကျွန်တော်တို့တက်မှာသူ့လိုအဖက်ဖက်ကထူးချွန်နေလူမရှိ啊။တော်တော်ကြာနေပြီ။နောက်လာကြမခနာကစားပွဲကြရင်တော့ကျွန်တော်တို့တက်ကပထမရမှာတေးကြတယ်။အဝါရှာနေစားရဲမှာ HE တက်စုတွင်မရှိ။မဒန်းတွင်သူတို့နှစ်ယောက်နဲ့တိတ်မတွေ့ဖြစ်။တို့ရတွင်အခါခွင်းတင့်နိုင် S တော့ပြထွက်လျင်သူတို့နှစ်ယောက်တယောက်ယောက်ပါလာတကြသည်။သူတို့နှစ်ယောက်မလိုက်နိုင်သည့်အခါများတွင် SC တယောက်တည်းတော့ပြထွက်သည်။သူမဟုတ်လျင်လည်းမြင်းတက်သားများဖြစ်သောမာလစ်တို့လာမတ်တို့ကိုခေါ်သွားလိရှိသည်။သူတို့နှစ်ယောက်စလုံးကပန်ကိုရာပီနေဤတစ်ဖက်တောင်မောသားတွေဖြစ်သည်သူတို့လိုက်လျင် H ပျော်သည်သူတို့ထံမှသင်္ကန်းစာတွေအများကြီးရသည်မာလစ်မှာအလွန်လက်ဖြောင့်သည့်တောပြစ်မှုတ်စု Dread Oak မှာတရေအုံနေတွေ့ပြီးဆိုရင်တားကောင်နေအနက်မရအောင်ပြက်မှတ်နာကတ်သွားတတ်သည်သူ့နားရောက်မှတားကောင်နေတီးကြသည်သူ့ဝမ်းကွဲကြီးလာမက်လဲထို့သူပင်ဝမ်းကွဲဟုသာပြောရတော့လဲဘယ်နှဝမ်းကွဲမှမသိအတော်ဝေးပါသည် HD သူတို့နဲ့တောပြက်ထွက်ဘူးပေါင်းများလာပြီတို့ရတွင်ကိုပြစ်မိသားကောင်နာသူရောက်အောင်ကတ်ရတွင်သူတို့လိုကြွန့်ကျင်ခြင်းမရှိသူတို့လိုလူနဲ့တောကောင်ရောထွေးသွားအောင်မချောင်းတတ်သူတို့ကမှသားကောင်နေနာသူတိတ်တဆိတ်ချင်းကတ်သွားတတ်သည်လူနဲ့တောရောသွားသည်ကိုကိုဖြောက်တတ်သည်တောသေးသူသူတို့ကိုဖြောက်ပြီးဆိုရင်တော်တော်နဲ့မမြင်ရသူ့နာသူအရောက်တွင်တရေတကောင်သည်ခေါင်းကိုထောင်ကြည့်ကလွင်ပြန့်အတိုင်းထွက်ပြေးသည်ဒါမျိုးကကြီးမတင်လို့မရတော့ဘူးဆက်ရဲ့ငငယ်ကတင်ရတယ်ကျွန်တော်တို့တောင်ပေါ်မှာဆိုရင်တက်ပင်တို့ကြောက်တုံးတို့မြက်တော်တို့လိုတွေ့ရနေရမှာကိုဖြောက်တတ်ရတယ်ကိုမဖြောက်တတ်ရင်တေးသွားမှာပေါ့သခင်လေးကျွန်တော်တို့တောင်ပေါ်သားဆိုတာလက်ကလည်းအလွန်ဖြောက်တာကိုရန်ကလည်းများတယ်ခုတော့သခင်လေးကိုဖြောက်တာကဘောလုံးကြီးပေါ်နေတယ်ခုလိုကြောက်တုံးကြီးတစ်တုံးနောက်မှာအသေးကြီးလိုငြိမ်မနေရဘူးရန်သူကတောင်ဆောင်ပေါ်ကနေစောင့်နေတာဆိုတော့ကြောက်ဆောင်တဆောင်ကနေတဆောင်ငွေများလို့လက်ခနဲလက်ခနဲကူးနေရတယ်။ကိုကရှောင်ရင်လဲဒီတိုင်းမြန်ရတယ်။ကိုကလိုက်ရင်လဲဒီလိုပဲမြန်နိုင်မှာ။လာမကသူ့လက်ထက်တွင်ကင်ထားသည့်စစ်တပ်သုံးကာပိုင်တနက်ကိုမြောက်ပြလိုက်ရင်ကျွန်တော်မှသာဒီလိုတနက်တလက်ရှိစမ်းပါလား။ဒီတောင်ရိုးတဝိုက်မှာကျွန်တော်ဘူလုံနိုင်တာပေါ့သခင်လေးယာ။ဒါတွေပဲကမလဲ။တောင်ချားမှာရှိရဲ့ရွာဒီကိုတော့ကျွန်တော်လှုပ်ချင်တိုင်းလှုပ်လို့ရတာပေါ့။ကဲတခင်လေးဒီနားမှာစောင့်နေနော်။ကျွန်တော်ဒီရေကိုဟိုဘက်ကနေပြီးခြောက်လာခဲ့မယ်။ဟောဒီကကြောက်ဆောင်ကြီးကနေဟိုဘက်ကစူးရီကြားကထွက်လာလိမ့်မယ်။ပြစ်ခွင်းတိုက်ကောင်းတာစောင့်တာပြစ်ပေတော့။ကြေးရွာများတွင်လည်း H အသည့်တွေရှိနေလေပြီ။ HD
ဒီအီအဲ့တဲ့အဖြစ်ရွာများတွင်ညအိညက်နေသွားခဲ့ဘူးသည်ထို့ဒေသများမှာနေဆက်တစ်ဖက်ကတောင်ယိုးပေါ်မှာရွာများဖြစ်၏သူတို့တသက်တွင်လူဖြူကိုတခါမျှမမြင်စဘူးသူတက်စုမှာတတများစုမှာနေဆက်တစ်ဖက်ရှိထိုတောင်ပေါ်ရွာများမှာဖြစ်ကြသည်ယူဆိုဆိုင်လူမျိုးစုအိုင်ရက်ပိုင်လူမျိုးစုနှင့်ခါတက်လူမျိုးစုများဖြစ်ကြပြီးအနည်းငယ်များဆိုသလိုအာဖဂန်သွေးပါကြသည်တို့ရတွင်နေထားဆောင်တတ်တွင်စစ်ခေါ်ပ
ดูกระลุมิโอสุปาเชนตุยปาโตฟาซิวันลุมิโอสุเนปัญชาบีมุสลิมยาเลปาจาดีตะคาเตียนด้วยเอชดีอิจูมิโกพิกาจองเบตุเล่เซบีตอเบตุสไนโตชอบเปียดีโทคามยาด้วยปัญชาบีอายาคันบูกาวันเซนโตฮินดูอายาคันบูปิการันโตปาจัดดีตรุตะตุยกาลุเปียวริตรุงิงเงกะอาจารย์นี่โกจ้าที่อาคาด้วยตุงิงเงกะกูกอกด้วยนิเคยาติโดโกเอชอมยาดีဟုတ်သည်ထိုကာလများသည်ဗီလင်တာတို့တွေအတွက်စိတ်ပျက်စရာဖြစ်ကောင်းဖြစ်မည်တို့ရတဲ့သူ့အတွက်မူအပူပင်ကိမဲ့စွာပြိုခဲရသည့်ဘဝတွင် HD အာလတိအချိန်များတွင်ပရှဝါတို့သွားကဗီလင်တာသွားသည့်ကပွဲများတွင်အဆောက်ရှောက်ဖြစ်လိုက်၏တို့ရတဲ့ဘူမူဟာလိုကတလကိုတစ်ချိန်ထက်ပို၍လာခွင့်မပြုလာလင်လည်းလက်ဖက်ရည်တောက်ယူများသာကပွဲတို့ဘာတို့ကိုသွားခွင့်မပေးသူတို့စာနာထောက်ထားသည့် Mrs. Vigari ပင်လျင်ပူမူဟာလိုဤတားမြစ်ချက်သည်အကြောင်းမဲမဟုတ်ကြောင်းဖြင့်သူ့ဘက်မှရှေ့နေလိုက်ပြီးတက်သည်အဖေတယောက်အနေဖြင့်ထိုသူပင်စိုးရိမ်မီဖြစ်ကြောင်းဖြင့်ပြောတတ်သည်ငြိမ်းချမ်းမှုနှင့်စိတ်ကောင်းစီနာကိုပြရမည်ဟုအဆိုရှိသောနာတာလူပွဲတော်ရက်များကြာမှသာလျှင်ပူမူဟာလိုသည်စည်းကမ်းများကိုအနေငယ်လျှော့သည်ထိုခါ၌ကပရှဝါတွင်စခန်းချနေသည့်တက်များမှကာဇူရီလွင်ပြင်စသည့်နေရာများမှာတင်နန်းစင်းပြန်လာကြပြီဖြစ်သည့်အတွက်ဗီလင်တာမှာအားရသည်ဟု၍မရှိ။ဧကန်ပွဲတွေ၊မြင်းပွဲတွေ၊ကပွဲတွေနှင့်အလုတ်များနေတတ်သည်။ HD မြင်းတစည်းဖြင့်ပက်ရှဝါတက်စကန်ရှိပုံမူဟာလိုတို့ဘန်ဂလိုတို့လာခဲ့ကနာတာလူလက်ဆောင်များကိုပေးသည်။ထို့နောက်တက်တွင်လက်ဝတ်ထိုးပွဲကိုဝင်ထိုးရာအနိုင်ရခဲ့သဖြင့်ဝမ်းသာချီးကျူးသည့်အနေဖြင့်ဗီလင်တာက H နဲ့နှစ်ချီတွဲကသည်ညစာစားပြီးသည့်အခါတွင်လည်းတချီထက်ကဤထို့ကြောင့် H ပြောသည် SD Mrs. Vigari နှင့်လည်းအေးအေးဆေးဆေးစကားပြောခဲ့ရ၏အခြားမိမပြိုများနှင့်လည်းတွဲကားခဲ့ရသည်တမိရှင်များကသဘောကျသွားကနောင်တွင်ညစာစားပွဲကပွဲများသို့မကြာခဏဖိတ်ခဲ့ကြသည်သူရတွင် SD ထိုကပွဲမှလွဲလျင်ပက်ရှဝါတွင်မိသည့်ကပွဲသို့မှမရောက်ဖြစ်ခဲ1892ခုနှစ်နှစ်တက်ကူးတွင်HD ဇာရင်နှင့်အတူတခြားသူရောက်နေသည်သူတို့နှစ်ယောက်သည်နေဆက်တစ်ဖက်တောင်ယူပေါ်ရှိကိုဒါတက်ဤရွာသို့ရောက်နေကြခြင်းဖြစ်၏ထိုနှစ်ဇန်နဝါရီနှင့်ဖေဖော်ဝါရီလမှာထူးထူးခြားခြားအေးသည်နေဆက်တောင်တန်းကြီးများတွင်နှင်းတွေဖုံးနေကြပြီးတပ်သားများမှပေါ့ရှ်ထင်းခေါ်တိုးရီချက်ကင်များကိုဝတ်ကြရ၏အာလယာကခံတက်ထဲကသူ့အခန်းကလေးထဲတွင်ထင်းမိဖို့ဖို့ပေးသည်မူရှိကနေ့လယ်ပိုင်းလာ၍အရေးအဖက်တင်ပေး၏အီဗီလာတို့ရောက်တဲ့အခါတည်းမှာပက်ရှွာပေးတရားတလျှောက်ရှိပေါ်ပလင်ပင်များနဲ့မိုးမခပင်များတွင်ပရစ်ဖူးတွေဝေစားပြုပြီးတစ်သီးချံများတွင်လည်းရှောက်ဝင့်တွေပွင့်ကုန်ကြပြီးနှွေဥကုန်ဆုံးသွားသည့်တိုင်နေဆက်ဒေသမှာအီချမ်းပါရလျက်လူမျိုးစုတွေကလည်းအေးအေးချမ်းချမ်းအချင်းချင်းတိုက်ချင်းခိုက်ချင်းမရှိကြဗီတိရှားတို့နဲ့လည်းတိုက်ချင်းခိုက်ချင်းမရှိမဒန်းတက်မြုပ်ကလေးတွင်မူနေချားဆောင်တက်များသည့်ပိုလိုဟုခေါ်သောကစားနီးတစ်တမျိုးကိုကစားနေကြသည်ပင်ပြင်တွင်အစမ်းတိုက်ပွဲများလေ့ကျင့်ကြသည်တပ်သားတစ်များကိုစစ်တနန်းပေးနေကြသည်သူ့တပ်ရင်းတွင်ရှိသည့်လုပ်ငန်းစရာသည်သူ့အခန်းနံရံ၄ဖက်လိုအရာရှိစားမြင်ရိတ်တာရန်တာမှမြင်ရသည့်ရှုကင်းလို H အဖို့ယူနေလေပြီမနဲ့လင်းသည့်နှင့်လက်ဖက်ရည်ပူပူကိုမက်ခွက်ထဲထည့်ရင်းနှွေးကထင်းမိနှံ့နှံလျက်တကြားကခတ်ချိုချိုအလယာမှွေးပေးသည့်မိဖို့ကသစ်သားနှံထွက်လျက်သူကမုတ်ဆိတ်ရိပ်၍ဥဝတ်စားလဲနေစဉ်တွင်အာလယာသည်သူ့ဘေးတွင်ရက်ရင်မနေ့ကလုပ်ငန်းများမဒန်းတွင်ဖြစ်နေသည့်တရင်များနေဆက်တရင်များဈေးကောလာဟာလာများကိုပြောနေသည်ထို့နောက်တနက်ပြစ်ကွင်းသို့ဆင်းတနက်ပြစ်ကျင့်အရာရှိရိတ်သာသို့သွား၍မနက်စာစာမြင်းဆောင်ကိုကြည့်ယုံသွားအလက်ချိန်သို့ရောက်လျင်ဒါဘာပွဲလှုပ်ဒါဘာပွဲသည်သူတို့အတွက်ပါလီမန်လွှတ်တော်ကလေးတစ်ခုဖြစ်သည်ဒါဘာပွဲတွင်သူတို့နှင်နာချက်များကိုတင်ပြနိုင်သည်ခွင့်တောင်းနိုင်သည်ပေါ်လစီနှင့်ဆိုင်သောကိစ္စများကိုလူကြီးများထံတင်ပြနိုင်သည်လူကြီးများသည်တင်ပြတိုင်မနီထုံးစံမှပန်ချာရက်ခေါ်၅ဦးအဖွဲ့ဖြင့်အုပ်ချုပ်သည့်အိန္ဒိယရှေ့ဟောင်းအုပ်ချုပ်ရေးစနစ်ဖြစ်၏သူတို့တက်မှ၅ဦးအဖွဲ့တွင်မူတက်မူဒူးတက်ရင်မူတက်ရင်နှင့်ဝါရင်အရာရှိ၂ဦးပါသည်ပန်ချာရက်အစီဝေးတွင်တပ်သားများသည်ပွဲကြည့်သူများမက
Sông bia chạm nhà mà trẻ em nhà ta chẳng xin mấy gì cô tụi cô lại sang chị trai nhà đi. Ta ta lại thì cô ta quên cô yêu nhà đi. Lâu tiền thì yêu đi. Sú sao ta sao làm nhà cô thành tinh nhà ta kể tụ. Ta ta lại thì cô ta nên nè cô yêu nhà phòng nhà cô thành tinh trai nhà đi. Xem xét nên cha sao ta thì. Xét ta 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 nè mà chú. Đúng yêu ông sú ta dùng nè chú nè đi. Ta chỉ về lâu ta xí tụ nhà thì chẳng mà bị anh yêu cả. Cô yêu à chuyện cô yêu lâu nàng đi. Lê lâu nàng đi, tôi đã tìm mẹ của cha tôi ở mù thang khai trả đi. Lâu xì liền ếch đi, à à xì đại tôi biết thật lý xì. Chàng chạy mẹ trên bộ lưu yạc chàng tên tay chém chàng chàng công đi. Đã bắt liền tôi chạy mẹ, vì liền ra thẳng xa yê đi, vì liền ra ngã mù xa yê quên mẹ. Đã là liền tôi chạy bắt xóa xì, bộ mù hà lưu lưu thẳng, để yêu nguyên tỏa lệ đi, bộ mù hà lưu gà lại khuyên biểu ý. Đã khá tìm anh trên ếch đi xì mẹ mẹ của chú bảo gà, bà chú ạ trên phí liên ra xì mì thần đó ế gần quê mẹ tù tỏa lên cao lì mì lô hù xin ra mì ý. Tù ạ trên mà ảo mẹ, phí liên ra thì miếng quê mẹ, cả quê mẹ, tỏa biệt quê mẹ tù lại lì xì đó lê, tù trên sao sao nè. Nè yào trên sạc áp yếu vừa khuyên mà ta, phí liên ra miếng xì tì gô chì gà, chàng lưu mẹ nè sạc áp yếu nì ạ trên, cho nè trôi gà tì gô chì gà, bên là kia ạ trên nô gô ếch xì bia tì. Nào sống trả mù gà bố mù hà lù khuyên biểu tì ạ trai, bà chú ạ tù tà là liền tà chênh tà tòa yà mì hù trả mẹ gà, tù trôi bà chú ạ gô, áo đồ báo trì tà lâu lại tì ạ khá mà bè, ếch ạ phô xì tà tà yà yà trò tì. Ếch đi cho gô chì chè mà nà lù hôn trô phiên nì tì. Ít đi mà cô khán giả cho cô là hạ thả phương trí phía chân nè trụ trụ. Vì liên trái mì bà mẹ thì cho cô tự lô ảnh tụ chênh báo mẹ xoá là khuyên biểu thả gà. Vì liên trái nè trôi cả khuyên, miễn sĩ quyền bê thang tì trái. Vì liên trái thì cho nè bà mẹ mà phía nảnh trang gô tự bỏ bao mì trả tì. Cho thì chênh trang liền tụ bà ta tù nào sâu tỏa lệnh mì. Cho yếc xe trang thì bà chú à lù trăm yêu trần tà mẹ mẹ lâu ta xì tì trẻ số yên bù bàn chân mì xì. Tù yà trần tà mẹ mà mô nào sức xa mù lâu yàn sức hắn thoát lì trả tì trò chào tà chào. Tù phiền tuy mì tù ưu yế nè mì tì trò chào tà chào cho mà khuyên yếc mẹ chì yà nì lì bì. Yêu gà lè yêu cho phía tì trò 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 trần đà mình lì xù liền mì miền chân trà lào tì. Trò khá trần cho mà tù cổ tù yông chì mù gà lè trù là bàn tì. Tu gà lè tu phá yì tì mù mè gà rò jì tà u phía tì hù bió nì bèn tì ạ khá trò mù. Cho mà yì khen ngà thè yì bàn xà tì ạ xin tù yào là tì. Tu phá yì mà cho mò là bà tì grìm yô xà tà mì tù u nè. Lò bài rôn trò yì tà mì phía tì hù bió chà tì. Tu phía yà vì lên trà tì mình lì tà gà rù lãn chì à tì. Cho lù lù trèo gà tu gò trần đàn xoay phía nì tì sù tì ạ khá trò. Gò mù yù bè mà nì nái. Mà tà yà bè mà nì nái. Tù phiền cho tì. À gà lùn gàng tù hù lè. Vì lên trà gù rai ngà tù gù thâu bió kè vù tì mà hù lò. Vì lên trà tì tà trùi tà trà yà mà bè xù à tù bèn là tì tì. Cho nè trùi mè trùi gà trùi mè trùi nì tì. Tù phè bù mù hà lù gà lè. Tù tà mì tì cho gù mì tì khá mìa. Lè chà mì hù mì thèn tì à trà xì chà lạ chà nì khuyên bì thà kè yì. Tù mìa mà gà tì mò bò trùi. Ếch nè xì xà xà gà lùn kè tì kì xà gù lè. Mì mì bè bèo phía xì lè mì hù bù mù hà lù xù xà tì. Cho gù mù nè nè mìa thèm mì xèn xà. Lù nghe xù tì mà tà tà tuyên tà khà chè phù chà tù chì. À tè quê phù chà tù chì. Tà chô mìa xù liền à tè quê tì mà tà chèm mà hù. Lì ngà chèm lào trang tài. Ý đi gù bù mù hà lù tì tì. Tù chào cho gù thè yù mì xèn xà. Ếch à trò lè bà mìa mà bù bè. Lè chà phù kì xà trò gù lè bà mìa thèm mà trò. À tà gà lì xà gù nè trò lè thà mì xù tì mà thù tà nghe tì. Dù yu yu ta phía à mi. Tùm hầu liền lè, nghe nghe gà India tuyên chi biên là kê tà phiền, à đuôi cho nì thò chào ta phía à mi. Hầu tì, ếch tì, India lùm yu tiêu ta phía kè liền, sang à nè phía yông phía lạc thà nài vi. Tù yà truyền ếch tì, India lùm yu mà hầu, yng lây lùm yu, yng lây lùm yu tì, yng lây lùm yu lù chân à mi. Ếch tì lè, yng lây lùm yu lù chân bà yi. Tù yà truyền mà lùa, lùn kê tì cô nì lao đông à mù. Ếch yì yì tùy mẹ gù chì vệ thù yì tùy mẹ tì. Nà gà ạ trẻ kàng tò yì tùy mẹ phía tì hù. À hòa xà tà mù nè bù jì yên đà xèn đô gà bèo gà chà yì. Tù yà trẻ thù yì tùy mẹ tì. Ếch ạ trẻ ạ nà ạ xà ạ đà xì vệ phía nì chà tì. Ếch tì xông phía chà mẹ gù lè lùa gù gù yông yông chì chì. Xì xù lè lè chà mà nàng kia chà tì. Tù lò phò kàng phà mẹ gù ạ chà tì. Tù mà gà lùa lại tì phía chà. À hòa nè mà lù ạ chà nè mà lù ạ chà. Sao yàn nè, sao yàn, sa tì kì sa mẹ tì, lè lùi gà lì mẹ tà. Tù yà trè, tù mà chù tùm hò, ếch tì phía tà nà tì yà gò, tà chè chào trì rè nù. Tà tà mà lì xà rù lù, chì tì gè tù,
इंगले लो पिन्या दिन चाऊ मा ठगा सेहस सितक दो मा सिंहे दो डियाओ ने भी लेजी दी इड्वें प्यतना मा मशेनो बे शोला दी एस्टी तत्ता दिया प्यमु जुलो नाले ठोता ताई अट्वें सेको ले जी दी अलादू तु बे चाऊ प्यमु जुलो या दी गोले नाले तो बोबा आं चूजा दी इड्वें प्यतना गो सोंप्य या खेला या जें प्यती एस्टी तत्ता म्या गो ची आ जें कुरैंगा इंडिया ताइन ता तयाओ लो ခန်းစားမိကသူတို့ကိုစာနာထောက်ထားသည်အရှိနှင့်အနောက်ဆိုသည်မှာတွေးခေါ်ပုံချင်းအချိန်ခံအပြင်ခြားနာကြသည်ထို့ကြောင့်ပင်အလင်းတုံးကစည်ရင်းစစ်နာကောင်ရှိပါသည်ဆိုသည့်တာနာပြုများနှင့်အုပ်ချုပ်ရေးတမများသည်အရှိတိုင်းအကြောင်းကိုနားမလည်ခဲ့ကြခြင်းဖြစ်သည်အရှိတိုင်းကဥပဒေစည်းကမ်းများဓလေ့ထုံးစံများအလေးအကျင့်များသည်ခရိယာနောက်တိုင်းနှင့်ကွဲပြားနေသည်ကိုတွေ့ရသည့်အခါတွင်မူသူတို့သည်အရှိတိုင်းသားများအားရိုင်
ချာနာပုံနဲ့ပတ်သက်၍အိန္ဒိယတိုင်းရင်းသားမွန်ရှိဆရာကြီးတဦးကအနောက်တိုင်းတခင်ဆက်တယောက်ဟာမိဂွန်တစ်ခုကိုဖြည့်ရင်အတက်နိုင်ဆုံးစူးစမ်းပြီးအမှန်ကိုဖြည့်လို့ရှိတယ်။တခါတလေမှလိမ့်ဖြည့်တာဟာအမှန်ကိုဖြည့်တာထက်အကျိုးရှိရယ်ဆိုတာသူတို့မစင်စားမိကြဘူး။ကျုပ်တို့ကတော့ဒီလိုမဟုတ်ဘူး။ပြောင်းပြန်မယ်။ဒါကြောင့်ကျုပ်တို့မှတိတ်ပြီးဒုက္ခမများလာဘူး။အမှန်တရားဟာတခါတလေမှအလွန်အနည်းကြီးတယ်လို့ကျုပ်တို့ယူဆတယ်။ဒါကြောင့်အမှန်တရားကိုနေရာတကာလက်လွတ်စပယ်မပြောသင့်ဘူးလို့လည်းယူဆကြတယ်။ကျက်စာကြွေးတယ်လို့နေရာတကာရှောက်ပတ်ကျဲနေလို့မဖြစ်ဘူး။သတိထားပြီးအသုံးချကြတယ်ဟုပြောဘူးသည်။ထိုစကားကိုကြားသည့်အခါတွင်မူမုသားပြောခြင်းကိုဒူးဆိုက်အလုံးဟုအယိုးဆွဲအောင်ထင်နေသည့်တက်မှအရာရှိကလေးများသည့်အလန့်တကြားဖြစ်ကုန်ကြသည်။အိန္ဒိယပြည်တွင်မုသားပြောနိုင်သည်။ပြော၍အပြစ်မရှိဟုဟိန္ဒူစတန်ဘာသာသင်တန်းဆရာကပြောသည့်အခါတွင်သူတို့တွေအံ့ဩကြရသည်သူစကားသည်မှန်တင်သလောက်မှန်သည်မှန်ကြောင်းကိုသူတို့ရှိတဲ့အမှုထမ်းသွားခဲ့ကြသည်ဗီရိရှအုပ်ချုပ်ရေးအရာရှိများနဲ့လုပ်ငန်းရှင်များသည်သဘောပေါက်ခဲ့ကြပြီသူတို့စစ်ဘုတ်ကလေးများသည်လည်းနောင်တွင်သဘောပေါက်လာကြလိမ့်မည်သူတို့သဘောပေါက်နားလေသည်နှင့်အမျှအိန္ဒိယတပ်ပြည်အကျိုးနှင့်ဗီရိရှအင်ပါယာ၏အကျိုးသည်စားတဲ့တပူတူးလာလိမ့်မည်တို့ရတွင်ခက်သည်ကသူတို့တွေဘယ်မျှစေတနာကောင်းကောင်းသူတို့သည်အာရှနယ်ဘွားတို့၏အတွေးခေါ်ကိုစီးဆော်နေသည့်နောက်ခံအကြောင်းတရားတို့ကိုပရောမြပပနနံသိနိုင်မည်မဟုတ်ရေခဲတုံးကြီးထိတ်ဖြားကိုသာမြင်ချင်းဖြစ်လိမ့်မည်ထိုဓမ္မကမြင်သူအနေငယ်ရှိကောင်းရှိမည်များစွာတို့ကမူသူတို့သိသည်ဟုထင်ကြသည်တို့ရတွင်အများအဖြစ်မူအရှိတိုင်းအကြောင်းကိုမသိကြသိအောင်လည်းမကြိုးစားခြင်းကြအနောက်နေ့အရှိသည်သွေးအရာအချိန်နေအရာထုံးစံအရာယဉ်ကျေးမှုအရာဘာသာတရားအရာကွာခြားနေကြသည်ထိုကွာခြားမှုကိုဆက်မိသွားအောင်တရားခင်းပေးကြသည်ဟု၍မရှိရှိသည့်မပြောပါလောက်သောဆက်သွယ်မှုကလေးမှလည်းယုံကြည်ကိုးစား၍မဖြစ်ယုံကြည်ကိုးစားလိုက်သည်နှင့်ထိုဆက်သွယ်မှုအဆောက်အုံကလေးသည်ဒဏ်ကိုမခံနိုင်တော့ဘဲပြိုကျပျက်စီးသွားခဲ့ရသည် HD အရှိန်နှင့်အနောက်တို့၏ကွာခြားမှုကဘာကြီးပေါ်တွင်ခြေတစ်ဖက်စီချ၍ရက်နေသည်ထိုနှစ်ခုပေါ်တွင်ကိုကိုဘယ်ဘက်မှမရင်အောင်ကြိုးစား၍ရက်နေရ၏အခြားအရာရှိတွေလိုတစ်ဖက်ဖက်တွင်ပြက်ပြက်သသာရက်နိုင်ရင်ကောင်းလေစွာဟုသူတောင်းတမိခဲ့သည်ဒီလိုရက်နေရခြင်းကမူမကောင်းသူအပြောဆုံးမှာဇာရင်နှင့်နေရသည့်အချိန်ကလေးဖြစ်၏တို့တိုင်အောင်ဇာရင်၏အချိန်နှင့်မှလည်းပြောင်းလဲနေလေပြီသူတို့နှစ်ယောက်သည်ငငယ်တုန်းကလိုရင်းရင်းနှီးနှီးဖြစ်အောင်အတတ်နိုင်ဆုံးစူးစမ်းကြသည့်တိုင်အချိန်နှင့်မပြီးတော့ဇာရင်ဘက်ကကြည့်လျင် HD သခင်ဆက်တယောက်အရာရှိတယောက်မိမိအပေါ်တွင်အမိတ်အာနာသုံးနိုင်သည့်စစ်ဘိုလ်တယောက်ထို့အဖြစ်သည်သူတို့နှစ်ယောက်ကြားထဲတွင်တတိုင်းကြီးကာစီးလိုက်တဲ့ကဲ့သို့ရှိ၏HD ထိုအချက်ကိုသတိမပြုမိသည့်တိုင်ဇာရင်သတိပြုမိသည်အင်္ဂလန်ပြည်တွင်သွားနေခဲ့ခြင်းတတ်သေးတွင်အရာရှိဖြစ်နေခြင်းစသည်တို့ကြောင့်အချို့သောကိစ္စများနှင့်ပတ်သက်၍ H မိတို့ယူဆမိကိုဇာရင်မသိတတ်နိုင်ထို့ကြောင့်ဇာရင်သည် H နှင့်ခက်မမှန်ခက်ကင်းကင်းနေသည်စင်စင်အလျှော့ကော HD တခင်ဆက်တယောက်ဖြစ်နေပြီမဟုတ်လားအရေးကြီးကိစ္စကြုံလာရင် HD မိတို့ယက်မိနီတီတာဤသားအလျှော့အနေဖြင့်ယက်မိလားဗီဒီရှာစစ်ဖို့တယောက်အနေဖြင့်ယက်မိလားဤဒီကိုလဲဇာရင်မတွေ့တဲ့သူ့နေပြင်ပြောရလင်မူဇာရင်သည်တိရာဤသားအလျှော့သာဖြစ်စေခြင်းသည်သူရတွင်ဤဒီမှာစိတ်ကဖြစ်စေခြင်းသည့်ဆန္ဒများသာဖြစ်၏အမှန်ဆိုရလင်သူတို့နှစ်ယောက်ဤဆက်ဆံရေးသည်ငငယ်တုန်းကလိုဘယ်နည်းနည်းမှမဖြစ်နိုင်တော့အကိုကြီးဇာရင်နှင့်သူရဲ့ကောင်ကိုးကွယ်သည်အလျှော့ဆိုသည့်ကောင်လေးတို့ဤဘဝသည်အတိတ်မှကျန်ရစ်ခဲ့ကြပြီယခုကြီးပြင်းလာသည့်အခါတွင်သူတို့နှစ်ယောက်သည်ကိုယ့်ရဲ့တီမှုနှင့်ကိုဖြစ်နေကြပြီသူတို့နှစ်ယောက်သည်မိษွေတငယ်ချင်းများအဖြစ်ဆက်လက်တည်ရှိသည်မှန်၏တို့ရတွင်သူတို့ဆက်ဆံရည်သည်အရေးချင်းအဖြစ်ပြောင်းလဲခဲ့ပြီသူတို့တွင်တယောက်ကိုတယောက်ဖွင့်မပြောကြသည့်ထိန်ချမ်းမှုတွေထားတတ်နေကြပြီကိုဒါတက်တယောက်သားလည်းမပြောင်းလဲနေဆက်ကိုကြော်ပြီးသူ့ရွာသို့ H အလေရောက်သွားတိုင်းသူနှင့်နိုင်ပေါင်းများစွာစကားပြောကြတိုင်း
မြင်းလျှောက်စီးကြတိုင်းတိမ့်တိုက်ကြတိုင်းသူမဟုတ်မိဖို့ဘေးတွင်နှယောက်သာထိုင်၍စကားပြောကြတိုင်းဘုဒ္ဓတတ်သည်အတိတ်အကြောင်းကိုလည်းစမြုပ်ပြန်သည်ပစ္စုပန်အကြောင်းကိုလည်းပြောသည်ဘုဒ္ဓတတ်နှင့်စကားပြောရသည့်အခါတွင်သာ H တထောင်တတ်တာရှိသည်စိတ်အေးလက်အေးရှိသည်ဇာရင်နှင့်မူထူသူမဟုတ်သူနှင့်ဇာရင်သည်မိတ်ဆွေတငယ်ချင်းများအဖြစ်ဆက်လက်တည်ရှိနေကြသည့်တိုင်တစုံတရာအသားစီးရှိနေသည်ဟုသူထင်သည်လက်တော်စာတိမ်မဲညူရိတ်ကလေးရှိနေသည်ဟုသူအောက်မိသည်အလိုက်ယာမာတူးနှင့်အဝါရှားတို့ကလည်းသူတို့သခင်တယောက်လိုသာဆက်ဆံကြ၏သူတို့ဆက်ဆံသည်ကမူအကြောင်းမဟုတ်သူတို့သည်သူ့ကိုအလျှော်ဘဝကတည်ခင်ကြသူများမဟုတ်သောကြောင့်ဖြစ်သာသည်ဘုဒ္ဓတတ်မှာသူသက်တမ်းတလျှောက်တွင်သခင်ဆက်များနှင့်များများဆက်ဆံခဲ့ဘူးခြင်းမရှိအနေချင်းလောက်များသာဆက်ဆံခဲ့ဘူးသည်သခင်ဆက်များအကြောင်းကိုသစင်ကြားဖြင့်သာတည်ခဲ့ကြခြင်းဖြစ်သည်ထို့ကြောင့်ဘုဒ္ဓတတ်တွင်သခင်ဆက်များ၏ဩဇာလွန်မှုခြင်းမရှိအလျှော်ဤမိဘများသည်အင်္ဂလိပ်စီအင်္ဂလိပ်များဖြစ်ခြင်းအလျှော်သည်လည်းသွေးအရသခင်ဆက်တယောက်ဖြစ်ခြင်းစသည့်အကြောင်းများသည် H အပေါ်တွင်ရှိသည့်ဘုဒ္ဓတတ်၏သဘောထားများခံစားချက်များကိုပြောင်းလဲစေခြင်းကမတတ်နိုင်သူ့အဖို့လူလေးသည်လူလေးများသာဖြစ်၏သူမိဘတွင်ဘာတွင်ဖြစ်နေနေသူ့သဘောထားသည်မပြောင်းသူ့အဖို့ H သည်အလျှော်သာဖြစ်၏ဘတော်များသခင်ဆက်မဟုတ်လူရောက်သည်နှင့်တက်ထဲတွင်အချင်းစရာတွေပြောင်းရသည်တက်ဖို့များတက်သားများသည်မနှက်စစောထကလှုပ်ရှားရှိသည်တို့ကိုနေမပူခင်လှုပ်ကြရ၏မနှက်ခင်နေပြင်းလာသည့်အချင်းများနှင့်နေလေချင်းများတွင်အနားယူကြသည်ညနေဆောင်မှအလုပ်ပြန်စားကြရသည်မစ္စစ်ဟာလိုနှင့်ဗီလင်ဒါတို့မှလည်းလူရောက်သည်တွင်အပူရှောင်ရန်တောင်ပေါ်စခန်းမြို့များသို့တက်သွားကြသဖြင့် H မှပက်ရှဝါသို့မသွားဖြစ်တော့ဗီလင်ဒါနှင့်စာချင်းသာဆက်သွယ်နိုင်တော့သည်သူကသာရေးချင်းပြည့်၍ဗီလင်ဒါကစာပြန်ခြင်းမရှိဗီလင်ဒါမှစာပြန်ခွင့်တစ်ကြိမ်သာရ၏သူစာမှလည်းတူတူတုတ်တုတ်မြသာမစ္စစ်ဟာလိုဤရှေ့တွင်ရေရဟန်တူသည်စာထဲတွင်သူရောက်နေသည့်တောင်ပေါ်စခန်းမြို့ကလေးမာရီတွင်ပျော်စရာတွင်မိမြများချောင်းကိုရေးထား၏ H ဖတ်ချင်သောစာမဟုတ်သူစာထဲတွင်သူတို့စီတို့မိသူမိဝါလာချောင်းဖော်ပြမထားသည့်တိုင်HD ရမ်ဆက်ရှိမိတ်ဆွေစစ်ဗိုလ်တယောက်ပြောသဖြင့်အကြောင်းဆုံးသိပြီးဖြစ်၏ကြောက်မှုထံသည့် Brown and McDonald ကုမ္ပဏီသည်မာရီတင်တိုက်ခွဲရှိသည်ကြောက်မှာပက်ရှဝါအတွက်အပူရှက်ကမကြာခဏနေမကောင်းဖြစ်နေသည့်အတွက်သူ့ကုမ္ပဏီကသူ့ကိုမာရီရှိတိုက်ခွဲသို့ပြောင်းပေးလိုက်ကြောင်းသူ့မိတ်ဆွေစစ်ဗိုလ်ထံမှ HD ပြီးဖြစ်သည်ဟုတ်သည်သူတို့နှစ်ယောက်ဒီအချင်းဆိုရင်မာရီတွင်ပျော်နေကြတော့မည်မာရီကအထင်းရှူတော်တွေထဲတွင်သူတို့နှစ်ယောက်ပျော်ပွဲစွာမကြာခဏထွက်ကြမည်ညဆိုရင်ကပွဲတွေတက်ကြမည်ဤဒီကိုတွေးမိလျှင် H ရင်မောသွား၏တို့ရတဲ့သူဘာမျှမတတ်နိုင် H ကနွေရသည်ခွင့်အဖြစ်မာရီတို့သွားရန်ခွင့်တောင်းသည်တို့ရတဲ့တက်ရီကမာရီတို့အဖော်ဒါဘတ်တို့တို့သွားကာဧကန်ပွဲများတွင်ခွေးကလေးလိုပုတိပုတ်တက်လုံနေမည်အစားကတ်မီယာပြည်နယ်သို့သွားကတောလိုက်နေကောင်းချောင်းဖြစ်ပြော၏။ဇာရင်ကလည်းကိုချင်းမစားကိုကိုလက်မထက်သည့်မိန်းမတယောက်ကိုနေမအိပ်ရသေးသည့်မိန်းမတယောက်နောက်သို့ခွေးကလေးလိုတကောက်ကောက်လိုက်နေခြင်းသည်ယောက်ျားသိခါကြာလာကြောင်းအချိန်ကိုတို့ထက်ကောင်းစွာအသုံးချသင့်ကြောင်းဖြင့်ပြောသည်ထို့နောက်၅နှစ်လောက်အထိလက်မထက်သေးဘဲနေရန်ထိုတော်အတွင်းဘက်ရှွာသို့မဟုတ်ရဝါဘင်ဒီရှိနမဲကြီးမကောင်းသောအိမ်တိမ်တို့သွားရန်အကြံပေးသည် SD သူ့အကြံပေးချက်ကိုလက်ခံခြင်းတလို့လို့သို့ဆိုလျင်သူ့အတွက်ကောင်းပြီအိန္ဒိယစစ်တပ်တွင်ရှိသည့်ဗီရှာစစ်ဗိုလ်လူပြိုကလေးများ၏ဘဝကပြင်းစရာဖုန်ကြီးချောင်းတွင်နေရသည့်နှင့်စစ်ဗိုလ်ကလေးများသည်ထိုစိတ်များကိုပြပြောက်ရန်အတွက်ပြင်းပြင်းထန်ထန်လေ့ကျင့်ခန်းလုပ်ယူရကြသည်အချို့ကအရေးစွန့်ကမကောင်းသောအိမ်များသို့တိတ်သိမ့်သွားကြသည်ထို့ဖြင့်ရှိသည့်များလကကလေးများကုန်ကယောဂကိုဝယ်ယူကြသည်တို့ရတွင် HD ဗီလင်ဒါအပေါ်တွင်သစ္စာမဖောက်ခြင်းပက်ရှဝါတွင်နမိတ်အကြီးဆုံးဆိုသည့်မာစုမာထန်တို့ပင်မသွားဖြင့် SD တန်ကန်တောင်ကြားတို့ငါးများထွက်သည်စက်တင်ဘာရောက်လျင်ညများကအေးစားပြူလာသည်နေ့ခင်းကမူခတိုင်းလိုပူမြဲအောက်တိုဘာလလယ်လောက်အရောက်တွင်နေထဲတွင်အေးထက်ပါလာသည်ရေအိုင်များလူရှင်းရမြစ်ကျင်းများတွင်စစ်စလီတွေရေပွဲတွေပေါ်လာစားပြူပြီးငန်းကြီးများသည်အုပ်စုဖွဲ့ကနေအောင်ကြီးရှိရာတောင်ပိုင်းတို့ပြန်ကြပြီးဇာရီမာဂျမဒါအဆင့်တို့ရာတူးတိုးပြီးဗီလင်ဒါတို့သားမိမှလည်းပက်ရှဝါတို့ပြန်ရောက်လာကြသည်HD ပက်ရှဝါတို့မြင်းပြင်းထွက်လာကသူတို့နှင့်အတူလက်ဖက်ရည်သွားတော့၏။နှွေဥပောက်ကလေးကဗီလင်ဒါနှင့်ကွဲသွားကြသည်မှာယခု6လရှိတော့မည်။သူ့အဖို့တော်မူ6နှစ်လောက်ကြာသည်ဟုထင်မိ၏။ထင်မိဆိုရင်လည်းထင်စရာ။ဗီလင်ဒါမှာအများကြီးပြောင်းလဲသွား၏။ဗီလင်ဒါသည်အလင်ကလိုပင်ချောမြင့်လှမည်။တို့ရတွင်ចောင်းတင်ငန်းစာတွင်မှလွမြောက်လာကစအပြုံမကလေးတစ်ယောက်၏ရွှေမျိုးမှုမျိုးမရှိတော့ဘဝကိုရင့်မူးနေသည့်ဟန်မျိုးမတွေ့ရတော့အင်ဒရီယလာကတီချီသည့်အတွင်မျိုးပြောင်းလာလိမ့်မည်။ဗီလင်ဒါသည်ရေရမောမောရှိရှိလန်းလန်းရှိသည့်တိုင်ပင်ကိုအတိုင်းမဟုတ်တော့သူ့အရေပြုံးသူ့အပြုတ်မူအနှဲ့ပြောင်းတို့သည်တခါလုံးကဆွဲမက်စပွဲဟန်ဆောင်ခြင်းမရှိပဂတိ
ยคุมูฮันซองที่อังวิแต่ตุยพงนี่ลีบีเอสตีฟิลเลนดาพยองเล่ตัวผมกูจีเวใส่มาชันตาตุใส่เทเทนเจนพิมีหูเพี้ยติ้งจีดอเลยมียายคุทักเขาเปลี่ยนตุยจ้าที่อาคารนายฟิลเลนดาที่ตุเนตุยาที่โกเป็นเชตโลโลมาเลวมาเลพิเตโลโลตีเมียนพงนี่มิชิดอเลยฟิลเลนดาที่อเลงกาลูเป็นเชสเพย์สวมเมสเพย์ก้าวหนีอมีตาโทนี่ยันนี่ก็ฟิลเลนดาอีพยองเล่ตัวผมกูจีเวเอชใส่เปียตีตัวยาจวนและเพย์เยต้าเพย์ตะเพียนยาวหลาตัวเจ้ากูมูตูเหล่ามียาเป็นยีไซเจมชีดีอัจวนเอชตะเพย์ตะแลมาวันตายาดีตูใจเจ้ามาวิลเลนดารู้เองจวนยีนี่นี่ตูรู้เองเอกันสองกูเชมีวิวินทร์หนีจากพี่ตีลูเจ้าอีหันมิสซิสฮารูเนี่ยแหละที่ยันตันีมิสซิสฮารูดีเจ้ากูลูเลหูตะเจมมากะขอดีกูตรีพิมีดีและเพย์เยบวยจวนวิลเลนดากามูสมัยหูขอดีขับไปลูจีเจ้าเนี่ยสกาพยอนีดีเอสตีฟิลเลนดาเนี่ยตามด้วยแกเลยมีดูชิมินีด้วยแกเลยเนี่ยตูรู้เนี่ยเอาจ้าจวนจ้อสุดีลูเดียววิมลาเลยมีดูชิมินีตูรู้ต้องยาวอีเพราะว่าอาชีพยังกะเลยดีย้อนทวีเสด็จพิลากาชีทวีจีพิลากาเลยบีทูชีทวีจีแกจวนเดียวยาวกามูพิจารยาเลยมีแล้วคือจ้อเนี่ยฟิลเลนดารู้เนี่ยเอาจ้าตูใส่ยาดีชอบทวีน่าจีนีดีทูชอบทวีน่าจีนีดอใส่เพียงเอสตีไปชัวร์มาพิลากาอีโทรใส่จ้างไปเนี่ย HD เอ็มแบบย้อนในเบ้ไล่อย่างเทตุทลากาเช่าตัวนี้มีดีทุนี้ก็ HD ไปชัวร์มาพยานลาบีเนาซอซอซีซีเอียตัววิ่งเกดีตัวยาจวนเอ็มเปลี่ยวตัวที่อาคารในมาด้านโน้ยเอาซากาแม่ตีเอ็มแม่กูเปลี่ยนยืมแม่เปลี่ยนดีเอ็มแม่เทตุตุนเอาก็ลูซูรุ่ยไล่ตะเพียงตุก็เมียนตะซีเพียงเชี่ยก็ตรงซ้ายเนี่ยวิลเลนดาก็ตุขากูเพย์ยืมไล่ลาดีเช่าตัวต่อตองกงยาจ้ากาเจ้าสาวเจ้าเชิดจีมยาปอจวนตรงซีเนดีนอกกาไล่ล่าตุลุอีเมียงขวาตะเมียมาจะพี่ๆเจหลางลาเกจาลีบี HD ซอจีรีเปียงกาไอ้หยามาละนูลาอีจีไลดีอะคาจวนตุนะลงดีตูทุติเนตะดงดงมีเลเมียงขวาตะมะหอตุนะลงคงตันยากาอีหวยมวยนี่ดีตุยาจวนตุโกมาชวยรี่นิดเล HD สางโกซวยขวากายิงตะสวาเลนี่ดีดงไซนี่ดีตุนะลงคงตันปုံมันผิดตวาดีอิจิมะลงมะชะน้องมาไล่ลาตัวตามยากูกาหน้าเร่ตรึงจ้าอย่างนี้ตีดีพ่นถาตัวประเด็นปองมาท่านจีไล่เลยประเด็นขันตัดตีหน้าอย่างจวนนิมยูเลียตัวคุยมียเนี่ยคุยอามยาอูตันกูเป็นมจ้ายาแซนีมยาอีหลังเช่าแต่มาป่าแต่สกันทุกคู่ลงตีใจเซนีดีเอชดีเอียมาท่าลากาเรนดาไปตัวท่าลากีตู้ใส่จุยกาขนาดมึงยัยไอเนี้ยตัวเปียงเวนบีอปอยงอินจีเนี่ยเนื้อเสดดามยาจวนซีเลชีดีตีพนันทูจีกูก้าวสกาเซนีลูเนียยาเปียงตัวท่าลากีสันนิษฐานตู้กับพมีเดียข้าไรหนูโอเคไม่มีเงินมาพิวเบข้าจะดูแลพี่ก้าเปลี่ยนตู้ทั่วคนพิวไลเอชดีสี่เปียกวันที่กับพี่ก้ากวันเปลี่ยนจีสีดูน่าแก่ดีตู้เชื่อเดินตามจีเลยอยู่ไม่เนี่ยพงทุดอนแล้วบอกจนตู้ยิ่งดีไม่เมย์ยิ่งยันตู้ลูกก้าลาใต้เดียอัชเชปียันจวนมาแทงขันเจสขันเปลี่ยนแบบจวนเกณฑ์หรือเปล่าเลยชาตาดีเอชดีเกณฑ์ยาชาตาดีเนี่ยมีอู่ตีบีพี่ตีจวนตู้ลูกก็ช่างกวนก้าแต่เนี่ยมีเทมาทั่วเขบีตองจีมยาสีโดลาเกอีกวนตะช่องมาอัจฉยาฤเทนตะเกโตฉัจจุฉัจาฤกะละอุสู้จုံฤจောက်ตองจောက်ส่องมะมาจีฤเพียงเปียนันเลียสีดีตะเยพะนัดทูจีฤตัดทาดีตัดหมูมยาดีออกกะจောက်ตองมยาเนฉีมีดีอะคาฤตะกอกๆมีกาใต้ไส้ตองญาฤปูยุอตันเจนีดีฉินยาอีตุพะนัดตันจาอตุยเป็ดตวาทะเพียงเอชไส้ตูดีนอกซองฤพ่อจุ๋ยทูนีดีใส่ตัวแหลงลีปอตุยาวลาอีทูแหลงปอตุยาวเลียนมูพนัดตังกูมจายาดอแหลงมาใส่ตัวแหลงสูดีอตายวิเมียนจีจวนปว่าสาตะเลเอชดีใส่ตัวแหลงอตายตะไมหลอกช่องลาเกบีนาวกมูกะลีตะคู่ปอตุตะลาเกดีกมูกะลีปอจวนจ้าวส่องจีมยาเนกายมีผิวเบียปอกเลชิบีอเลจวนจ้าวผ่าจีตะฉะคินทาตะเกดูญะนะเพียงญีดีจ้าวส่องจีตะคู่ชีดีเบ้ปะปะเลจวนจ้าวส่องมูมูมะมัดมยาเนမြတ်ပင်များပေါက်လျက်ရှိသည့်ဖြင့်ထိုင်ချင်းစွဲဖြစ်အောင်ပြုပြင်ထားတဲ့သူရှိ၏။ကမူကလေးမှာတိတ်မမြင်လား။ SD ကြောက်ဖြာပေါ်တွင်ထိုင်ချလိုက်ကကြောက်ဆောင်ကြီးတစ်ခုကိုမိထားရင်လာရောင်ရေပတ်ပြန်လျက်ရှိသောကွင်းပြင်ကြီးကိုငေးကြည့်နေမိသည်။ထိုနေရာကလေးတွင်ထိုင်ရင်မောရိယမျိုးစင်မှမဟာဒီဝီပုံဆောင်ပြက်ကလေးပေါ်တွင်ထိုင်ခဲ့သည်ကိုအမှတ်ရ၏။ယင်းညမူဖွဲရွာတစ်ဖြင့်လေသည်တန့်စင်လျက်ရှိ၏။အဝေးမှတောင်နှံကြီးများသည့်အနီးကလေးတွင်ရောက်နေရကတနာရီလောက်လွန်ဆုံးတနေ့လောက်သွားလိုက်လျင်ရောက်လိမ့်မည်ဟုထင်ရသည် HD အဝေးမှတောင်နှံကြီးများကိုငေးကြည့်ရင်ဗီလင်ဒါကိုလည်းမှီသွားသည်ကြောက်ကိုလည်းသတိမရတော့တခြားယာများကိုအမှတ်ရနေသည်ယခင်ကလိုပင်လာရောက်ရွှင်လဲသည့်ညတညာဒီလိုကွင်းမြင့်ကြီးတစ်ခုကိုဖျက်တမ်းခဲ့ရပုံငူးကုတ်ပီးတရားလက်မကြီးပေးရှိရောင်ပင်အုပ်အုပ်ကိုသူလျှောက်လာခဲ့ပုံယခုလောက်ဆိုရင်ဟီရာလာသည့်ဘေးစီသို့ရောက်နေပြီနီ
Hira lagu tu dui jenti, gugong ma tola kezen tu gu pasan ni mien shabi lai di, hira lagu tu pian yu jesu sa chenti, tani jemu tu di, tu mien lo mien di yu jen mi dua cha ga, tani agu sai ji ni di, gui mien ne jen, me me daran tuku yu liya ni di gu mien ya yi, jue ru nwa ru say do ma pian nai, di na da wai jen, yua hu yu mi shi, di ye mien lo, tu mo ho, tu mien lo, pa mien di cha swa pio yu mi ya, la yao su di ma, mien si gu le za da di mo ho lo, tu ya jen, tu ya di, tu ba tu di pi pi la ni di, li jen ni di pian tu nang gu mi ya nai, ma cha mi tu na yao lien di ya jo mi, tu ta nyi ni lai pu ta lu di, tu wa sa ga, chao sao yao ni da ta di pi di ya jen, tu ya di tu gu mien nai mi mo ho, Jau sang yei duen a ta thai ni lien, to yang grisan ta kao yi, miya lo miya bin lien tu gu miya nai mi ma ho. Ta pi pi ni la di a ka duen, me me ya di, lu tong yao pi ni chang di ya yi, to ka cha ma din li do tu ayong cho miya di, a ne nge pi dwa cha di, ne zet tao yu po ma sin la ga, yu ha miya gu lu ye tai kai mi lu zu miya pi li da lo. Tu ya duen, tu tong yao la wun tai yu miya pi, mu si ya mi shi, tu ma ho lien le, jip si miya lu, yu pi nte li da long pi, Toma ima piang shui ni cha di. Po winda ko shui piang lu miu miya lo. Mabshin nai. Yiku chen dwe nya di udu ila vi piti adwe. Kayi dwa lien nya dwa siya ma lo. Ni ma bian dwa nai bi. Tu ya dwe mi du piti. To du miya ne tu mdui lo. Nya ma dwa la lo sha ni di so gre ga. Tu lo dwe a chan si da miu shi lai mi. To jao es di na yue ma kai ye be a ta gli nye ni lai di. Jau sang ye jim ya shi liang la di gu le jizu de yi. Yiku chen nai la wun di. Tu nao bae tu yao dwa ga. Yen na chen sai la ni du miya yi miya na bo tu la yao di. Da de ji jia ni li bi. Jau sang ye te duen yao ni de pian. Tu gu tu lu miya ma miya nai. Lau ma da miya nai lai mi. Tu jang es di tu lu gu a ta sang ji ni di. Tu ni du tu lu yao la di ne. Tu du gu lo ma yi san ni li bi. Tu lu da dui miya miya piya dwa cha ba zi hu tu su dao mi di. Tu lu da dui luen dwa ga. Miya si au ma piya gui ma dwa ma chen. Di niya ga tu kwa yue miya di. A cha zi thai niya au mi. Lashri ta cha miya jay yue tan lai bi nao. Cha chen pe na gu sun lai di. Tu cha la ya di a tan ga kato du. Tu ya duen tu si du la ni tu miya yi a tan ma ho. Tu nao na ma cha la to a tan piya di. A lun zong kai tong ni se lao ta wui lai mi. Tu ya duen. Li zai ni di a duen a ni gali ma cha la di a tan le piya nai di. A tan ga chao si ghe gali ta lo leng dwa di a tan. Tu ya duen tu thai niya ta wai duen chao piya ji. Tonya dwen chao ke leng dan cha siya chao mi shi. Ash di a ta gu miya ye ye mshu ye be na gu sun ta lai piyan di. La piyan bi nao chao si ghe ta lo. Sa so ga a tan miu. Nao chao ba ga diao ya tu tan tu la ni jim si ya mi. Ash kao ne dwen andi e rigu jo den sin la ji lai di. Tu ya dwen andi e riga ta ku miya ta ta siya ma miye. Ne za di da miya dwen lu miyo su chen chen tai kai ni cha di. Tu nao dwen shi di lu to mho lu miya di. Tu shi ma la ni tu miya gu. Thao jau sing a chao miyong tai kai cha mi lo. Tu mho lin le ne cha saong ta miya gu mong di ne di. Lu miyo su miya di tu gu nao yong khan yu lai la ga. Tu gu bin lo chan ta pya cha ro mi lo. Lennam yu ke di ma ma bi. Tu ya dwen ya ku ma nao ta ya nu yi ma pya to. Nao ta jeng chao si ke cha la tan gu cha ya piyan di. Ash di tan la ya si du. Tari ji swa piyan le ji la yi. Tu a yong cho tu cha ta ne. Tu khan na gu ta ku long di taong ten lia. Aniye gu yin sa yin a ten chen ni di haan. Taong ka mu chen yin si ma. Su chong tu tan cha la ya yi. Kana cha dwen lu diao tu ni na ma. Lik ne pya toa di. Tu gu ma miye. Ash tu miya na gu gong gong ma miya la ya. Aya miya miye. Sao chan zi tathe gu chong tha bi. Gao ne le bing gu uwa tathe piya tai chong tha di. Tu gu cho toa di ne. To lu di la yong ne dwen yeng me me da ran ta ku piya toa di. Tu dwen lan na pa di so ne. Tan na tu pa du ma piya nai. Patanwe kai di dha gao lao ta pa nai di. Ash gu lo wa miya bo miya di. Anna dwen lu shi di gu le ting a ma ken piya ha mi shi. Tu ya dwen tu lo sha po ma. Kho chao ku wa nai loan di. Gao ga nye mi ni. Ho le di le chi ni di gu chao liya. Tu nao gu lu lai la chen shi mi shi a gae kha chen piya han tu di. To lu ne Ash shi ma la du tong yao di. Gamu gali ne kai ngaa se lao dwen ya ka. A dan cha saka pyo ni cha di. To nao saong chao thai cha lai ka sa yue pyo ni cha piyan di. Mi ka chao ma mi yao le khane piya toa di gu miya la ya bi nao. Ta ma gu u gu mi ngi ga diyao ta le. Shu ni cha piyan di. Ka lan lan piya ni da piyan. Tu lu saka tango ta te gui gui ma cha ya. Di to pyo ni tango ta cha ya di. Ta cha dwen le shi tango cha ya yi. Yaku mu tu cha toa le tu gu miya do mi. Miya liye tu lu gu chao chi ta lu piya ni di lu diyao gu. Ta ya hien piyao piyo le mi ma ho. Di lo niya di lo chay miyo dwen tui yue. Saka biyo di su le tu lu biyo di kai sa di. Lu di khan chi te kai sa miyo piya ha ma tu. Di lo chay ni miyo dwen.
ยาวยานียากลีจึงก้มหนีมาเพียงมีเอชทายนี่ดีมาจะนายเล่าชีตัวลีบีจะกูลงค่อยๆตรงกะจ้องเดินสาบอยู่หลายยาจีเชมดอแต่แสงอยู่ทลายเข็มมีดีตู้เพียกูจึงเซมีดีเราส่งจึงลูเลี้ยวดีทายามาท่ากะแล้งคว้าทัดตัวจ่าดีตรงยาวกะจ้องยูสีดูเปลี่ยนทัดตัวจ่าบีจะยาวมามูกมูเอาชิมาเพียกะลาดีและอันใจเปลี่ยนเลตัวดีทูเชนจวงกาล่าวันดีทูลูอีจ้อบอดุมพูดจบไปเมียนาบอดุจะเจจีทูจ่าเลี้ยชิลีบีตัวยาจวงทูตุมาเล็บจวงตายท่าที่อวดจีโกมีเนี่ยเป็นเส้นจูโกพูดเอาเย็บปะท่าที่จวงติงเงินนักเข้าเกตุเก้าหนีตอนนักเข้าเนี่ยเนี่ยชายตอนเมียจวงเมียเทมาเมียลูเมียกูตามเมียลายาดีตัวใจเอาตัวลูเย็บแรงโกตเนียจวงจุยผู้ตีหูเอชเทนดีตูตีตูเจ้าเทงาพยายามีตีเช่ามูตีชาดีบ้าเจ้าเชมจอตีเนียตูยาวลาตีโกมูตูมตีตูบ้ามาส่งเยอะเจมาพิวเตมีทูลูดีตูนามาเล็กเนี้ยพยาตัวกาเอวีตูยาวตัวลีบีเอชดีแตนจ้าเศร้ากาเจ้าสองวับเปลี่ยวเลยจีไลดีเอเยี่ยมเยี่ยมเขามีชนเนลูดีมาแดนจ้าสแคมประตูตัวนี้ตีโกเมียอีทูลูเปลี่ยวเกิดตัวดีอาคาจวนเอชดีทายเนียมาท้าไลดีตู้ตะโกลงเอซัดตั้งเดนเนียชิเลบีเอสดีฟิลินดาจางโกเขาเทมาเผาเพียบเจไลกาจัสกันชิอาตุเปียนลาเกดีชิอาตาวตีนาวตะนีซาวอูมะแนตเวโทเกซากูเปียนซินซาไลตีอะคาโทเพียบเปียตีจ้าวเสียมะกาวดอเปตามันเกตุเทนเนียดีลูเลียวตีตรุลูမျိုးสุจันဖြစ်ติเกซากูลายောက်ไตเมจินแลဖြစ်နိုင်ดีโทเกซากูญาจีเฉิงมะดอบ้าจ่องไตเมยะตะนีอีดีมาตุเกซามะโหသူတို့ကိစ္စ HD ထိုကိစ္စကိုလည်းခေါင်းထဲတွင်မထားတော့ပဲဖြောက်ဖြက်လိုက်သည်နောက်6ရက်အကြာတငယ်နေမောင်ရီဖြိုးပြတွင်မူသူနည်းညက်နေကသူတို့တက်စကန်တွင်ပိုလိုရိုက်ပွဲမရှိထို့ကြောင့် HD တနက်တလက်ကိုဆွဲကမြင်းရိုးတစ်လျှောက်ပြုတ်တော်ကလေးသို့ခါပြက်ရန်ထွက်လာခဲ့သည်မောင်စပြို၍ပြန်အလာတက်နေသေးသူအဝင်မြင်းဆောင်များအနီးတွင်လူတစ်ယောက်နှင့်တွေ့သည်မိမိတက်စုမှမြင်းတက်သားတစ်ယောက်ဖြစ်၏မောင်စားပြူပြီဖြစ်သည်ဖြင့်မိသူမိဝါမန်းမတဲခွဲမျက်နှာချင်းဆိုင်မိတော်မှာသူ့ကိုမမိတော်သည် SD ထိုလူအလေးပြုသည်ကိုပြန်၍အလေးပြုခဲ့ပြီးဆက်လျှောက်လာခဲ့သည်လွန်လာပြီးမှတစုံတစ်ခုကိုတတိယလိုက်သည်ဖြင့်နောက်သို့ပြန်လဲကြည့်လိုက်၏သူ့သွားပုံနားပုံနှင့်အလုံးဖန်ကိုတတိယလိုက်သည်ဖြင့်လဲကြည့်မိခြင်းဖြစ်သည်ပခုံးတစ်ဖက်နှိမ့်လျက်အမာရွတ်ကြီးတစ်ခုကလက်ဝဲမျက်လုံးကိုဖြတ်၍ကလန့်ကြီးထင်နေသည်ထိုမျက်နှာအပေါ်ပိုင်းကိုသူမြင်လိုက်ဖူးသည်အရှိလာရောက်အောင်ကြောက်ဖြာကြီးပေါ်ထိုင်နေစဉ်ကအဖြစ်အပျက်ကိုချက်ချင်းသတိရလိုက်သည်ပြို့ဒါလီစားခန်ဆက်ထိုလူသည်ပြန်လှည့်လာ၏ဒါလီစားခန်ကအာဖဂန်သွေးဆက်သည့်ပထန်လူမျိုးတစ်ယောက်သူတို့လူမျိုးသည်အာဖဂန်နစ္စတန်စော်ဘွားကိုသစ္စာရှိသည်ဟုတရားဝင်ကြေညာထားသည်ထို့ကြောင့်ဒါလီစားခန်သည်သူတို့တောင်ပေါ်သားများနှင့်ချင်းကတောင်ပေါ်ရွာများမှသတင်းပလင်းများကိုနားထောင်ခြင်းဖြစ်လိမ့်မည်။တောင်ပေါ်တွင်လူမျိုးစုချင်းချင်းတိုက်ကြခိုက်ကြသည့်ကိစ္စလို့ရှိလိမ့်မည်။ထိုလူမျိုးစုများလည်းတက်သေးတွင်ရှိသဖြင့်ထိုသတင်းကိုဒါလီစားခန်ကတိတ်တိတ်လေးလာပြောခြင်းဖြစ်လိမ့်မည်ဟု HU စားလိုက်သည်။ဘီရှာပိုင်နေမည်များမှဂျားနေမည်များဖြစ်သည့်အတွက်သူတို့လူမျိုးစုချင်းတိုက်ကြခိုက်ကြသည့်ကိစ္စများကိုဘီရှာပိုင်နေမည်ထဲသို့အဝင်ခံလိမ့်မည်ရှိ။တို့ရတွင်နေဆက်ကိုကြော်သွားပြီဆိုရင်မူဤသို့မဟုတ်တော့ဒါလီစားခန်၏လူများသည်ဂျားနေမည်သို့တိတ်တိတ်ဝင်လာကဒါလီစားခန်နှင့်တိုင်ပင်ချင်းဖြစ်ပုံရသည်သို့ဆိုရင်ဒါလီစားခန်ကိုအပြစ်ဆိုခွင့်မရှိဥပဒေကိုချိုးဖောက်သည်ဟုစွပ်စွဲရာအကြောင်းမမြင်ဂျားနေမည်ဆိုသည်မှာဒီလိုပင်ကို့လူသူ့လူလာနေကြသူတို့ကိုရေးကိုသာကိစ္စများသာမိမိနေဖြင့်ဘာမျှဆွတ်ဖက်စရာအကြောင်းမရှိHD သူ့ဘဝတွင်လည်းယခုလိုဂျားကဝင်ရောက်ဆွတ်ဖက်သည်ဖြင့်နာကြီးခံပြင်းခဲ့ခြင်းဖြစ်ခဲ့ဘူးသည့်အလျောက်ဒါလီစားခန်ကိုမိသူများမမေးတော့ပဲအသာနေလိုက်သည်ဤသို့ဖွင့်၍မပြောလိုက်ခြင်းသည်အရှိအမားပင်ဖြစ်သည်ဖွင့်၍ပြောလိုက်ရင်ဒါလီစားခန်သည်လန့်ဖြတ်သွားလိမ့်မည်လန့်ဖြတ်သွားရင်သူ့စိတ်ပြောင်းသွားကသူ့အကြံစီကိုနောက်ဆုတ်တန်းဆုတ်သွားလိမ့်မည်သို့ဆိုရင်သူ့အသက်အန္တရာယ်ကိုလည်းထိခိုက်နိုင်မည်မဟုတ်။သူရတွင်ဒါလီစားခန်တို့လိုအာဖဂန်နှင့်ပဋ္ဌာန်းဆက်သောတောင်ပေါ်သားသည်သူတို့ရှေ့အကြောင်းကံကိုအသေးဆွဲအောင်ယုံကြည်ကြသည်။သူတို့ကံကြမ္မာသည်မွေးကလေးကလေပင်တွဲလောင်းခိုလာသည်ဟုထင်သူများဖြစ်ကြသည်။ထိုကံကြမ္မာကိုမိသူများပြောင်းရင်မရ။ကံအကြောင်းတရားကိုပြောင်းလဲရှောင်ကွင်းနိုင်သည်ဟုသူတို့မယုံကြည်။ထို့ကြောင့် HD ပြောလင်လည်းဒါလီစားခန်သည်နားထောင်ခြင်းမှာနားထောင်လိမ့်မည်နောက်ဆုတ်ခြင်းမှာဆုတ်လိမ့်မည် SC ထူနေညာကကြောက်ဆောင်ကြီးနားတွင်သူမြင်ခဲ့သည့်ကိစ္စနှင့်ပတ်သက်၍ဘာမှမမေးတော့ပဲမြင်းစည်းတနန်းချောင်းအကြောင်းစသည့်အသေးဖွဲကိစ္စလေးများကိုပြောဆိုကာလူချင်းခွဲလာခဲ့သည်သူရတွင်ထိုဖြစ်ပျက်သည့် SC စိတ်ထဲမှဖြောက်ဖြက်၍မရအိမ်ငိုက်နေသူတူမျက်နှာပေါ်တွင်ရင်ဝဲနေတကဲ့သို့ထိုဖြစ်ပျက်သည့်သူစိတ်ထဲတွင်တဝဲလဲလဲဖြစ်နေသည်အကြောင်းကိုမူရှာ၍မရ
ထို့ကြောင့် HD မြင့်တက်တာဒါလီစားခန့်ကိုသတိထား၍ဆောင်ကြည့်ခဲ့သည်ဒါလီစားခန့်ကိုလည်းသဘောမချခြင်းသလိုလိုဖြစ်နေသည်အမှန်အားဖြင့်ဒါလီစားခန့်သည်စစ်သားကောင်တစ်ယောက်ဖြစ်ပြီးမျက်စိကလည်းကြွန့်ကျင်သည်သူတွင်ဘာမျှအပြစ်ပြောစရာမရှိတို့ရတွင်ဘာကြောင့်မှန်းမသိ HD ဒါလီစားခန့်၏နောက်ွယ်တွင်ရှိုးဝဲချက်တစ်ခုရှိနေသည်ဟုထင်သည်စင်လေကောက်ချစ်သည်ဟုထင်နေသည်တခါတရံတွင်သူ့အမူအရာကအောက်ချုပ်သည့်အမူအရာထိုအမူအရာမျိုးကိုတောင်ပေါ်သားများတွင်တွေ့ရခဲ့ပြီးချင်းတခါတရံတွင်သူနှင့်မျက်လုံးချင်းမဆိုင်ပဲရှောင်ပြက်တတ်သည်ကိုလည်း H သတိပြုမိသည်တက်ခွဲမှုနှင့်သူ့တက်စုအကြောင်းကိုဆွေးနွေးသည့်အခါတွင် H ကကျွန်တော်တို့ဒါလီစားခန့်ဆိုတဲ့လူကိုနည်းနည်းလေးမှမယုံဘူးသူ့မျက်လုံးကတမျိုးပဲဒီလိုမျက်လုံးမျိုးရှိတဲ့မြင်းတစ်ကောင်တစ်ကောင်ကျွန်တော်တွေ့ဘူးတယ်ကျွန်တော်ကိုလက်ဖက်ချောက်တွေဆယ်ပိတ်တာပြီးမယ်ဆိုတော့အဲ့ဒီမြင်းမျိုးတော့ယူကိုမယူဘူးဒါလီစားခန့်ကဘာဖြစ်လို့လဲကွာပြောစမ်းမအောင်ဘာမှတော့ဖြစ်လို့မဟုတ်ပါဘူးဟိုရင်ဟုတ်ပါအေးလေဘာဖြစ်လို့မန်းတော့ကျွန်တော်မသိဘူးသူ့ကိုမြင်လိုက်ရင်ကျွန်တော်ကြောထဲမှာချမ်းလာတယ်တညကျွန်တော်တက်နေပြီအပြင်ဘက်ကကြောက်ဆောင်ပေါ်သွားထိုင်နေတော့ဟက်ကလာရောက်ရွှင်လဲသည့်ညတညကသူတွေ့ခဲ့ရသည့်အဖြစ်အပျက်ကိုပြောပြသည်ခွဲမှုသည်ရေမောလိုက်ပြီးနောက်သူ့စကားကိုပုတ်ထုတ်လိုက်၏ H လိုပင်သူကလည်းဒါလီစားခန့်သည်သူတို့တောင်ပေါ်သားလူမျိုးစုကိစ္စကိုဆွေးနွေးမိထင်ကြောင်းမြင့်ပြောသည်ကြည့်ရတာကတော့သူတို့တောင်ပေါ်မှာတရွာနဲ့တရွာတိုက်နေကြတယ်ထင်ပါရဲ့ကွာဒီတော့နောက်တစ်ခါရွာကိုပြန်လာရင်သတိလေးပါလေးထားဖို့လာပြောတာဖြစ်မှာပေါ့ဒါလီစားခန့်ရဲ့အကူဟာဗစ်ဟာဟိုဘက်ရွာကတကြီးကိုတနက်နဲ့ပြတ်တက်ခဲ့ဘူးရဲ့ကိစ္စကလည်းရှိရဲ့ကွာတကြီးနာမည်ကအလီတဲ့ဒီတော့အလီရဲ့ဆွေမျိုးတွေကလည်းဟာဗီရဲ့ဆွေမျိုးတွေကိုလက်စားကြည့်ခြင်းလို့ဖြစ်မှာပေါ့မယုံစောင့်ကြည့်ကွာဒါပဲဖြစ်ရမယ်ကျွန်တော်လည်းအစတုန်းကတော့ဒီလိုပဲထင်တာပဲဒါပေမဲ့မဖြစ်နိုင်ဘူးခွဲမှုမဖြစ်လို့လဲဆိုတော့ तू ကထွက်တွေ့တာကိုစဉ်းစားကြည့်လေသူတို့ချင်းချင်းကြိုတင်ပြီးအချင်းချက်ရှိလို့ထွက်တွေ့တာဖြစ်ရမှာပေါ့ဟုတ်ကြင်ဟုတ်မှာပေါ့ကွာသူတို့ပြောစရာရှိရဲ့လို့ဟိုကလမ်းပြီးအကြောင်းကြားပြီးချင်းထားတာလည်းဖြစ်ချင်းဖြစ်မှာပေါ့တမဲဖြစ်မဲ့ကိစ္စကိုစာထဲမှာထည့်ရည်လို့ဘယ်ကောင်းမလဲလူချင်းတွေ့ပြီးပေးမှစိတ်ချရမှာပေါ့ခွဲမှုပြောတာလဲဟုတ်ချင်ဟုတ်မှာပေါ့လေဘာပဲဖြစ်ဖြစ်ဒီလူကိုစောင့်ကြည့်တဲ့နယ်လို့တော့ထင်တာပဲတဘောပဲလေတက်ခွဲမှုကပြောသည်သူ့အတန်ကဘာမျှအလေးနဲ့မရှိကလေးတယောက်လာတိုင်းနေအခါတွင်အေးအေးသွားကစားကြည့်ဟုပြောလွတ်လိုက်တကယ်သူရှိ၏ H ကဘာမျှမပြောတော့သူ့ရတွင်သူ့စိတ်แท้တွင်မမမေးမြင်းတက်တာဒါလီစားခန့်ဤနောက်ကြောင်းရဆွင်ကိုအလရာအားစုံစမ်းခိုင်းနေကောင်းပြီလို့ဟုတွေးနေမိသည်အလရာကမြင်းတက်ထဲမှာသူတို့အာဖဂန်ပထန်ဆက်၅ယောက်ရှိရဲ့ဆက်လူတွေကခက်ကြံကြံခက်ရင်ရန်တွေရက်လဲရက်ဆက်တယ်သူတို့အာဖဂန်ပထန်မျိုးကမြင်းတက်ထဲဝင်နေစစ်ထဲကိုမလိုက်ဘဲကိုမနေနိုင်လို့ဝင်ကြတာသူတို့ဖို့စစ်တက်ထဲဝင်ရတာစစ်တိုက်ရတာဂုံတစ်ခုလိုထင်ကြတယ်ဆက်သူတို့တောင်ပေါ်သားအချင်းချင်းလဲတဦးကိုတဦးတစုကိုတစုတက်ကြဖြတ်ကြလို့လဲဖြစ်မှာပေါ့စတက်တဲ့ဝင်တော့သူတို့အဖို့အများကြီးအနေနဲ့ကင်းနေမဟုတ်လားတခြားမကြည့်နဲ့တခင်ဆက်တက်စုမှာကိုသူတို့အမျိုးတွေကနှစ်ယောက်ရှိရဲ့တယောက်ကမလစ်ရှာနောက်တယောက်ကလာမတ်ကြောက်သိပါတယ်လေသူတို့နှစ်ယောက်စလုံးကလူကောင်းတွေကြီးပါပဲအကောင်းဆုံးလို့တော့ပြောနိုင်တယ်မလစ်နဲ့၄-၅ခါထက်မနည်းအမဲလိုက်ထွက်ပူးပါတယ်လာမတ်ကတော့အလရာကလက်ကပြလိုက်ကနေအောင်တခင်ဆက်ကျွန်တော်ပြောအောင်မယ်ကျွန်တော်စကားမဆုံးသေးဘူးသူတို့မျိုးကတိတ်မကြည့်ဘူးခက်သေးရဲ့ဒီတော့သူတို့အချင်းချင်းတယောက်နဲ့တယောက်ဆွေမျိုးလှဲ့တော်ကြတာကြီးပဲတဝန်းခွဲလို့နှစ်ဝန်းခွဲလို့သုံးဝန်းခွဲလို့ဆက်လေးငါးဝန်းခွဲလို့အထီးရှိတယ်ဒါပေမဲ့သူတို့ဆွေမျိုးစုတွေထဲမှာဒါလီစားခန့်ကိုတယောက်မှမကြိုက်ကြဘူးဒါလီစားခန့်ကလူလိမ့်နဲ့ကောက်ချစ်တယ်တဲ့တခင်ဆက်လို့ပဲသူတို့ကလည်းဒါလီစားခန့်ကိုမယုံကြဘူးဘာဖြစ်လို့မယုံကြတာလဲဘလို့မယုံတာလဲငငယ်လေးတွေကညီမကောင်းတဲ့ကလေးဆိုတာထုံးစံတိုင်းမချင်ရဘူးဆွဆွမြမြမှတ်ထားတတ်တယ်မဟုတ်လားလိန်ရင်သူတို့ကိုညာရင်လူကြီးတွေကိုတုတ်ပြီးရှုပ်ပြီးလှုပ်ရင်မကြိုက်ချင်ကြဘူး तू ကငငယ်ကလေးကဒီလိုအကျင့်ရှိရောသူ့ကိုတငယ်ချင်းတွေကမကြိုက်ကြဘူးကလေးကလေးကစွဲလာတာလူကြီးဖြစ်လာတဲ့အထိသူတို့စိတ်ထဲမှာစွဲနေတယ် तू ကနေချားဆောင်တတ်သေးကိုဝင်သွားတော့ကျန်တဲ့လူတွေကစိုးရင်ကြတယ်ကြိုက်လည်းမကြိုက်ကြဘူးအမှန်ကဒါလီစားခန့်ဟာဒီလိုစစ်ထဲဝင်နေဝါသနာရှိတာမဟုတ်ဘူးလေအဖေလိုဝင်လေမသိဘူးလို့ပြောကြတယ်။ဒါပေမဲ့ तू ကတတ်သေးကိုလာတော့မြင်းကောင်းကောင်းတစည်းယူလာခဲ့တယ်။မြင်းစည်းလည်းကောင်းတယ်။တနက်ပြစ်တာလည်းဖြောင်းတယ်။တတ်သေးမှာဒီပြင်လူတွေနဲ့ပြိုင်တော့အနိုင်ရတယ်။ဒီထဲမှာတက်ကအရာရှိတွေကလည်းသူ့အကြောင်းကိုအကောင်းကြီးပဲပြောကြတော့အမျိုးတွေကလည်းဘာမှမပြောတာတော့ဘူးပေါ့။သူ့အမျိုးထဲကဆိုပြီးဂုံတော့ယူကြတယ်ပေါ့။ဒါပေမဲ့သူ့ကိုတော့အလင်လိုပဲတိတ်မကြိုက်ကြဘူး။
ba phit lo le so lo tu wa akhu da kaung chin kaung ni da to to ja yin wi phao chin phao la tat tat lu za ko lu lwi ga ro tu lou da ri ko phe mi nai mle naw ta kha ta khin sat to pyet thwa yin ma list to lam mat to ne twa ba s ka le tu byo di a tai ma list to lam mat to ne to pyet thwa di tu ya twen da li sa khan chang ko a la ya byo di the ba mya po mu di ma list ka mu da li sa khan ha wi bwe lo be ta khin sat tu yi bi a sait pyen ne ငငယ်တော့ကဆိုရင်မာလစ်ကသူတို့ငငယ်တော့ကကြုံတွေ့ခဲ့ရတဲ့သူကိုပြောပြသည်ဒါလီစားခံသည်ငငယ်တော့ကသူတို့ကိုမကောင်းသူကိုလှုပ်ရန်တွေးထိုးပေးခဲ့ကြောင်းထို့နောက်တငယ်ချင်းတွေကိုသစ္စာဖောက်ကလူကြီးတွေကိုတွားတိုင်ခဲ့ကြောင်းသူကမူလိန်ပြောကကိုလှုပ်ယုံသွားကြောင်းမာလစ်စီထိုးဖြစ်ပျက်ကိုတွေးတိုင်းစိတ်နာနေစေဖြစ်ဟန်တူ၏သူရတွင်တက်တဲ့သူရောက်ပြီးတစ်နှစ်လောက်ကြာသွားသည့်အခါတွင်မူဒါလီစားခံမှအကြီးအကျယ်ပြောင်းလဲသွားကြောင်းကိုဝန်ခံသည်တက်ထေရောက်တော့လေတက်သားကောင်းတယောက်တော့ဖြစ်လာပါတယ်တိုက်ပွဲတွေပါပြီမှာဆိုရင်လေရဲရဲရင်ရင်တိုက်ခဲ့တဲ့အတွက်ကျွန်တော်တို့တက်ရင်ရောသူ့အမျိုးတွေရောဂုံတက်ပါတယ်တကယ်ကတော့ဒါလီစားခန်ဟာအင်္ဂလိပ်ဆိုရစီမှာဝင်ပြီးအမှုထမ်းမှုမကောင်းဘူးသူနဲ့လည်းမကြိုက်ဘူးဒီမှာလာပြီးအမှုထမ်းနေတာတွေ့ရတော့ကျွန်တော်အံ့ဩတယ်အေးလေသူ့အကြောင်းနဲ့သူရှိလို့ဖြစ်မှာပေါ့ဟိုမှာလူတို့ပါလို့တက်ပြီးမနေရဲလို့ထွက်ပြေးလာပြီးတက်ထေဝင်လာတာလည်းဖြစ်ချင်ဖြစ်မှာပဲဒီနယ်ဘက်မှာသူ့လိုလူမျိုးတွေအများကြီးရှိရပဲမာလစ်ကရင်လိုက်ပြီးဟုတ်တယ်သူ့လိုလူတွေအများကြီးရှိကြောင်းကို HD သည် SC ထိုအကြောင်းကိုနောက်ထပ်မမေးတော့တို့ရတဲ့နောက်တစ်ဖက်ကြာနိုင်မှုဒါလီစားခန့်တယောက်နေချားဆောင်တက်သေးသူဘာကြောင့်ဝင်ခဲ့ကြောင်းကိုသိလာခဲ့ရသည်သူ့အမျိုးများကသူ့အားဘာကြောင့်မယုံကြည်ခြင်းဖြစ်ကြောင်းကိုလည်းတွေ့လာရ၏သူ့ဘော်တွင်ရှိခဲ့သော HC တန်တရာသည်အခြေမြင့်ရှိသောတန်တရာမဟုတ်ကြောင်းကိုတွေ့ရလေပြီ